Hello, anh rồi, Nicole ơi là Yeah, sao biết phở à? nghe lễ Nicole ơi bị lỡ luôn. Có không rồi. Đu đi là nè gì nó lấy hậu ấy chị thì Ok chị ạ. Mimi ạ, dạ đi chả làm gì. cái này nó mi giờ lại cái nào biết để sửa rồi. Rồi à, thì nãy tên chị mà ta cha bỏ nó cho nó được small business mà hôm nay ta cha hà thì tìm mày ta cha hà thì mày ta cha sửa là bà lấy rồi cho nó đi web website thì cũng Yes, with the language the new. No, a language go palo college a general ga. Diao HTML lo khore. Jabula HTML sura le. Chabu bate. Hola. Chabu Okay. ayam chabu ayam. Abelo pelo ayan jabu da le. Yo sao? Ai, wo sai ni ba to to ya lo phai HTML so po lai ve, tu ye shi gong ti wo. Đó, hobby. No. Hello. Lý khi mà xuyên nhé, chứ web page khu phần đi bộ đó xuyên, ấy là gì cho nó rồi ạ? Khi mà khai nhiệm vụ, nó website đó khu phần đi bộ đó rồi ạ, thì là gì cho nó khai khai đấy, khai thêm mà bao. Tốt rồi, cho nó rồi ạ, thì web page đó khu phần đi đấy khám à, nó web page đó khu phần đi đấy khám à, website đi phần đi đấy khám à, cho nó bài đi cũng tông chả bị đâu phần đi ra lại rồi, web page đi cũng tông bị đâu phần đi ra lại. Sau đó cho nó website rồi ạ, sau tweet đâu, nó là sau đó số bao đâu. Ấy thế mà cho nó bài sim này rồi, sao mới nào đi sim này? Ấy sao mới nào đi thì bài lục khoa này rồi cho nó ra web page lục khoa bộ, nó alo miêu hà đây cho nó web page lục khoa này. Rồi tới cái đấy cho nó được phản đi đấy cả mà thì web page tùy từ khu chính gì của bài này phản đi ta lấy rồi. HTML rồi đấy, nó thì language của tôi mới được phản đi ta đấy. Rồi HTML rồi, chỉ có cái bài lấy rồi. Hypertext, Makeup language. Rồi HTML này bắt đầu bị đó, nó cho nó lưu là lưu ra này đây này, giờ được xí đấy, là cái bài đó www.w3school.com rồi đấy, thì website này mà. Rồi thì website này cũng lại bị xí, cho nó HTML này bắt đầu bị đó, lưu là lưu ra đây, giờ đấy, nhà ấy xí đấy thì mà. Rồi em mà xí, cho nó là HTML sửa là bài này bộ, nó HTML stand for Hypertext Transpa Makeup Language rồi đó, thì mà, thì bây giờ đây, nó. Đó đó cho nó đúng cái gì mà người này bắt tay bị đó Stanford xin phép đào nó dạ mà là sao vậy nó khả năng gì nó phụ ai lên nên mới xí đồ được
ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီမှာ hypertext maker language ဆိုတဲ့ html ကိုစပြီးတော့သိသွားပြီအဲ့တော့ तू ကဘာလုပ်တာလဲဆိုတော့ဒီ website ဒီပုံမှာကျွန်တော်တို့ web page တစ်ခုဖန်တီးတဲ့ language တစ်ခုပဲအဲ့တော့ကျွန်တော်ကအခုလောလောဆယ် w3 school ဆိုတဲ့ဒီ website ပုံကိုတွားနေတယ်အဲ့တော့ဒီ website နောက်ွယ်မှာဘယ်လိုကုတ်လေးတွေကအလက်လုံနေတယ်လဲသိချင်နေဆိုရင်ဒီပုံမှာကျွန်တော် recreate ပြီးရင် view page ဆိုတဲ့ဒီကုတ်လေးတွေဝင်လိုက်နော်အဲ့တော့ view page ဆိုတဲ့ကုတ်လေးထဲဝင်လိုက်တဲ့ခါကျရင်ဒီမှာကျွန်တော်မြင်ရလိမ့်မယ်နော်အဲ exclamation mark document type က html တဲ့ html ရဲ့ဒီ web page ကြီးရဲ့ language က english us အဲပြီးရင်ဒီမှာ half title နော်အများကြီးပဲကျွန်တော်တည်ရတယ်နော်ဒါတွေကကျွန်တော်တို့ကဒီအောက်မှာရှိတဲ့ top queen လေးတွေနဲ့ရေးထားတဲ့ဟာတွေကကြတော့ html မဟုတ်တော့ဘူးသူဒီကျွန်တော်တို့က css တို့ javascript တို့စသဖြင့်အဲ့ဒီဟာတွေအကုန်လုံးကျွန်တော်ရောထည့်လာတာအဲ့တော့ဆိုလိုချင်တာက HTML ဆိုတာကကျွန်တော်တို့ဒီ web page ကြီးရဲ့ layout လောက်ပဲကျွန်တော်တို့ကရေးရတာအဲ့တော့ design ဘိုင်းတို့နောက် action ဘိုင်းတို့ဘာလို့ဆိုရင်တော့ကျွန်တော်တို့ကเนาะဒီ action ဘိုင်းတို့เนาะနောက် design ဘိုင်းတွေဘာကြီးညာကြီးဆိုတော့အဲ့အဲ့ဟာတွေကိုကျွန်တော်ဘာနဲ့ရေးရလဲဆိုတော့ JavaScript တို့เนาะ CSS တို့ဆက်လိုက်ပြီးအဲ့ဒါနဲ့တွဲရေးရတာအဲ့တော့ဒီ website တခုတက်ဆိုရင်เนาะအပေါ်ဆုံးကကျွန်တော်တို့က layout ချတာကဘာနဲ့ချတာလဲဆိုတော့ HTML နဲ့ချတာလားဟုတ်ပြီเนาะအဲ့တော့ဘယ် website ပဲသွားသွားပြကျွန်တော်တို့ကဒီမှာအေးamazon.com ဆိုတဲ့ဒီ website ကိုကြွားမယ်။နော် amazon.com ဆိုတဲ့ website ကိုကြွားပြီ။အဲ့တော့ကျွန်တော်တို့ amazon website ပေါ်ရောက်သွားပြီ။ဒီမှာကုန်ပစ္စည်းတွေကျွန်တော်ရောင်းနေတယ်ဒီ website ပေါ်မှာ။အဲ့တော့ဒီ website နောက်ွယ်မှာလုပ်နေတဲ့အလွတ်လုပ်နေတဲ့နော်အဲကုတ်ကဘာတွေလဲပေါ့။သိကြတော့ကျွန်တော်တို့က recreate နေမယ်။ပြီးရင်အပြင်ဒီမှာကျွန်တော်တို့က view page ဟောပေါ့ခုနကတိုင် recreate နေပြီးတော့ကျွန်တော်တို့ဘယ်ရောက်သွားပြီလဲဒီမှာ။ဒီမှာစင်မရှိဘူးနော်။ inspect ဆိုတဲ့အားနဲ့လည်းကြာရှိလို့ရတယ်နော်အဲ့အဲ့ဒါလည်းကြည့်လိုက်မယ်ဆိုရင်လည်းကျွန်တော်ဒီပုံမှာ HTML language ဆိုပြီးတော့ဒီမှာတွေ့တယ်နော်ဒီမှာနှစ်ချမ်းပေါ့နော်ကျွန်တော်တို့ဒီမှာ inspect ဆိုပြီးကြည့်လိုက်တဲ့ခါကျရင်လည်းနှစ်ချမ်းတွေ့တာပဲဟုတ်ပြီကျွန်တော်နောက်တစ်ခုနော်နောက်ထပ်ကျွန်တော် website တစ်ခုရှာကြည့်မယ်အဲ့ဒါကဘာလဲဆိုတော့ Alibaba ပေါ့နော် alibaba.com ဆိုတာဟာလည်းဒီဈေးဝယ်တဲ့ website တစ်ခုပဲအဲ့တော့ဒီ website နောက်ွယ်မှာအလွတ်လုပ်နေတယ်ကျွန်တော်ကိုယ်ဒီကြောင်သိချင်တော့ background နေမယ်ဟုတ်ကဲ့ပြောပါဟုတ်ဆရာအဲ့ website အမျိုးသားခုနဆရာပြောရဲ HTML coding language နဲ့ပဲရေးတာမလားအများဆုံးလောက်ကအင်းပေါ့အကုန်လုံးကကျွန်တော်တို့က HTML coding နဲ့ပဲရေးတာလေအဲ့မှာတိုင်ကုတ် website ကိုလုတ်တဲ့ website တွေရှိရနော်ဆရာတိုင် website တစ်ခုလုတ်တယ်အဲ့အရာတွေကကြာတော့ဟုတ်တယ်ဟုတ်တယ်အဲ့အရာတွေကကြာတော့ဟိုကဘာတွေလဲဆိုတော့ကျွန်တော်တို့က WordPress တို့ဟုတ်တယ်မလားဒီတိုင်းကြီးကျွန်တော်တို့ Photoshop လို့တို့မျိုးဒီပေါ်ကားလေးကိုနောက်ခံပုံလေးတွေကို background လေးတွေကိုအလုပ်တင်ပြီးတော့လုပ်လိုက်ရင်ပဲလေဟုတ်တယ်မလားဟုတ်ကဲ့အဲ့အကောင်ကြီးကြတော့ကျွန်တော်တို့ဘာတွေလဲဆိုတော့ဒီကောင်ကြီးကြတော့ WordPress လို့ခေါ်တယ်ဒါကျွန်တော်တို့ကလေအဲ့တော့ဒီကောင်ကြီးလိုမျိုးကျွန်တော်တို့က website တိစောက်တဲ့ဟာမျိုးရှိတယ်အဲ့တော့ကျွန်တော်တို့ကအဲ့ဒီကောင်ကြီးကိုကြီးပဲတိလို့မရဘူးတကယ်တကယ်ကျွန်တော်တို့ web design ဘိုင်းကိုလေ့လာတော့မှဆိုရင်ဒီ HTML နော် HTML အကြောင်းလည်းကျွန်တော်တို့သိဖို့လိုတယ်အစစ်စစ်သွားတာပေါ့နော် HTML အကြောင်းသိသွားပြီဆိုရင်ကျွန်တော်တို့ကနောက်ကျွန်တော်တို့ PHP တို့အဲ့နောက်ကျွန်တော်တို့ JavaScript တို့နော်အဲ့အဲ့ဟာတွေအကုန်လုံးကျွန်တော်ရောက်သွားပြီဆိုရင်ခုနကပြောတဲ့ဒီ WordPress တို့ဘာလို့ညံ့ကျွန်တော်တို့ဒီဆောက်ကြတာပေါ့နော် website တစ်ခုဒီဆောက်ကြတာပေါ့အဲ့ခုနကအဲသုံးတဲ့ဟာကြတော့ဒီ website တစ်ခုဒီဆောက်ဖို့တဲ့သုံးတဲ့ဟာတွေကြတော့သူတို့ဒီအဲကျွန်တော်တို့ end user type ပြီးသွားပြီပေါ့နော်ကျွန်တော် technical type တမားတွေတွေ့မဟုတ်တော့ဘူးနဲ့နောက်ဆုံးသုံးတဲ့ user တွေကအဲဒီမှာကျွန်တော်တို့ဘယ်လိုပုံစံမျိုးဒီဆောက်မလဲစပြဲအဲ့လိုမျိုးဒီသုံးကြတာနော်ထားပါတော့နောက်ပိုင်းကျရင်သိလာလိမ့်မယ်ဒါတွေကအဲ့တော့အချိန်ကကြဆိုပေါ့နော် web page တစ်ခုကိုဒီဆောက်တဲ့အခါမှာအခြေခံကျဆွေးပေးတယ်ကျွန်တော်တို့ဒီ HTML အကြောင်းကိုဆက်ပြီးတော့သွားမယ်အဲ့တော့အခုကျွန်တော်တို့က recreate နှိပ်လိုက်တယ်နော်သူ WordPress နဲ့တည်ဆောက်ထားတဲ့ဟာပဲဖြစ်ဖြစ်နော်ဘာနဲ့ပဲတည်ဆောက်ထားတာဟာပဲဖြစ်ဖြစ်နော်ဒီ GoDaddy တို့နော်တခြားကျွန်တော်တို့အဲ WordPress တည်ဆောက်လို့ရနေတယ်အများကြီးရှိသေးတယ်အဲ့ဒီ website တွေအကုန်လုံးကိုကျွန်တော်တို့က recreate နှိပ်ပြီးတော့ view page ဆိုပြီးကြည့်လိုက်တဲ့ခါတိုင်းခါတိုင်းဘာတွေ့ရလဲဆိုတော့ဒီလိုမျိုးကျွန်တော်တို့နော်အဲဒီစုတ်ကုတ်လေးတွေကိုကျွန်တော်တို့တွေ့ရတယ်နော်ဒီကောင်လေးတွေကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ SQL လို့ခေါ်တယ်အဲ့ဒီ SQL တွေမှာကျွန်တော်တို့အဓိကဘာနဲ့စလဲဆိုတော့ document type HOD HTML ဆိုပြီးတော့ကျွန်တော် script ဘာကြတာကနော်ဒီလိုမျိုးတွေနေသူကစထားတာကိုမြင်ရတယ်နောက် website တကူကျွန်တော်ရှာကြည့်ဦးမယ်နော်အဲ့ဒါဘာလဲဆိုတော့ဒီ zoom နဲ့ပတ်သက်တဲ့ဒီကောင်အဲ့ဒီကောင်မှာလည်းကျွန်တော်တို့တစ်ချက်ကြည့်မယ် view page ဆိုပြီးကြည့်လိုက်အဲ့တော့ view page ဆိုပြီးကြည့်လိုက်တော့ဒီကောင်မှာလည်းကျွန်တော်တို့က HTML နော် HMS နော် full column fv.rb ဘာညာတကာပေါ့နော်ဒီမှာအများကြီးပဲအနောက်ကျတော့ဒီမှာအောက်မှာကျွန်တော်တို့ဒီ top queen လေးတွေနဲ့เนาะ action လေးတွေရေးရတဲ့ javascript code တွေအများကြီးတွေ့ရတယ်ဟုတ်ပြီเนาะအဲ့ဒီလောက်ဆိုရင်ကျွန်တော်တို့ဒီ website တစ်ခုမှာ html ဒီအခြေခံကြတယ်ဆိုတာကိုအဲသဘောပေါက်လာပြီတင်တယ်အဲ့တော့ html ကိုကျွန်တော်တို့ကလေ့လာတဲ့နည်းလမ်းကတော့အများကြီးရှိတယ်เนาะအဲ့ဒီနည်းလမ်းတွေအများကြီးထဲမှာပေါ့เนาะကျွန်တော်တို့အခြေခံကြဆိုနည်းလမ်းကဘာလဲဆိုတော့
ဒီ notepad ပေါ်မှာကျွန်တော်တို့ရေးတာနော် notepad ပေါ်မှာအဲ html code တွေကိုရေးတာရေးပြီးတော့ကျွန်တော်တို့ကအဲ့ဒီ file ကိုကျွန်တော်ကပြန်ပြီးတော့ save တဲ့ခါကျရင်အနောက်မှာဘာနဲ့ save ရလဲဆိုတော့ .html နဲ့ save ရတယ်နော်နမူနာအဖြစ်ကျွန်တော်တို့လုပ်ကြည့်မယ်အဲ့ကျွန်တော်တို့က html web page တစ်ခုဖန်တီးထုတ်မယ်ဆိုရင်ဘာနဲ့ဖွင့်ရလဲဆိုတော့ html tab တစ်ခုနဲ့ဖွင့်ရတယ်နော်အဲ့တော့ဒီမှာရှိတဲ့ကျွန်တော်တို့ဒီလို angle ပေါ့နော်ဒီဒေါက်ကွင်းပေါ့နော်ဒေါက်ကွင်းနဲ့ကျွန်တော်တို့ဖွင့်ပြလို့ထားတဲ့ဟာတစ်ခုကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ tab လို့ခေါ်တယ်အဲ့တော့ tab တစ်ခုမှာဘာရှိလဲဆိုတော့နော်ကျွန်တော်တို့ဖွင့်ရှိတယ်ဆိုရင်အပိတ်ရှိတယ်အဲ့တော့အဖွင့်ပိတ်တဲ့သဆုံပေါ့ဒါဆိုရင်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ html နဲ့ဖွင့်လိုက်ပြီ html နဲ့တက်ပြီအဲ့တော့အဲ့ဒီ html နဲ့အဖွင့်ပိတ်ကြားထဲမှာကျွန်တော်ဘာထပ်ပေးရလဲဆိုတော့ကျွန်တော်တို့ web page ပေါ်မှာ position နဲ့စာသားတွေကိုဘယ်ထဲမှာသွားရေးရလဲဆိုတော့ body tag အဖွင့်ပိတ်ကြားထဲမှာသွားရေးရတယ် body tag ဖွင့်လိုက်ပြီဒီမှာကျွန်တော်တို့ body tag ပြန်ပြီးတော့ပိတ်လိုက်ပြီအဲ့တော့ဒီကိုယ့်ရဲ့ website မှာ position နဲ့စာသားကိုဘယ်မှာသွားရေးလဲဆိုတော့ဒီ body tag အဖွင့်ပိတ်ထားမှာရေးမယ်။ဘာရေးမလဲဆိုတော့ကျွန်တော်ကတော့ this is testing လို့ကျွန်တော်ရေးလိုက်မယ်။အဲ့တော့ကျွန်တော်တို့ဘာရေးဒီကိစ္စကပြဿနာမရှိဘူး။အဲ့ပြဿနာရှိတဲ့အပိုင်းကဘာလဲဆိုတော့ဒီမှာကျွန်တော်တို့အဲ့ဒီ file ကိုအဲ့ဒီ notepad file ကိုကျွန်တော်ကစိတ်မယ်။စိတ်မယ်ဆိုတော့ကျွန်တော်ကနည်းနည်းလေးပေါ့နော်အဆင်ပြေသွားအောင်ဒီပုံမှာကျွန်တော် folder တစ်ခုစားလိုက်မယ်။ new folder ဆိုပြီးတော့ဒီ folder name ကိုကျွန်တော်တို့က html ဆိုလို့ပေးလိုက်မယ်။HTML နဲ့ပတ်သက်တဲ့ file လေးတွေကိုကျွန်တော်တို့ကဒီထဲမှာသိမ်းထားမလို့ပေါ့နော်အသိမ်းထားမလို့ဆိုတော့အဲ့ဒီဟာကိုကျွန်တော်တို့ကဒီမှာ HTML လို့ name ပေးလိုက်ပြီးပြီးသွားရင်ကျွန်တော်ဘာလုပ်မလဲဆိုတော့ဒီ file ကို save မယ်အဲ့တော့ file တဲက save တဲကနော်ကျွန်တော်တို့ဒီထဲမှာ .html ဆိုတဲ့ name နဲ့ save နေတယ်နော်ကျွန်တော်ကဒီမှာ HTML ဆိုတဲ့ folder ထဲမှာဘာနဲ့သွား save မလဲဆိုတော့ testing. html တို့ကျွန်တော်အဲ့လိုနောက်မှာ dot ဆိုတဲ့နာမည်လေးခိုင်းပြီးတော့ကျွန်တော် save ပြလိုက်မယ်။နောက်တိုက်မှာ all file ကိုကျွန်တော်ရေးထားလိုက်။ဒီကရေးကြည့်တာကရှေ့မှာဘာနာမည်ပေးလဲဆိုတာကိုအရေးမကြီးဘူး။နောက်မှာ dot html လက်ကိုလဲရမယ်။ပြီးရင်ကျွန်တော်ဒီမှာ save ကိုနှိပ်လိုက်မယ်။ပြီးတော့ပြီးသွားရင်ဒီဟာကိုခဏလောက် minimize လုပ်ထားလိုက်မယ်။ဒီထဲမှာကျွန်တော်တို့သွားကြည့်လိုက်တဲ့အခါကျတော့ testing ဆိုတဲ့နာမည်နဲ့နော်ကျွန်တော်ရဲ့ browser ပုံစံလေးနဲ့ပေါ်နေတယ်။အဲ့တော့အချို့တွေကဒီနေရာမှာ Firefox တို့ Chrome တို့သုံးမယ်ဆိုရင်တော့အဲ့ဒီနေရာမှာကျွန်တော်တို့ Firefox တို့ Chrome ပုံစံတို့ပေါ်မှာပေါ့နော်ကျွန်တော်ကတော့ဒီ Brave Browser ကိုသုံးတာဖြစ်တဲ့အတွက်ကြောင့်လို့ဒီနေရာမှာ Brave Browser ပုံစံနဲ့လာပေါ်နေတယ်အဲ့တော့ဒီအရာကြီးကိုကျွန်တော်တို့ကဒီမှာနှစ်ချက်ထောက်ပြီးတော့ဖွင့်လိုက်တဲ့အခါမှာဘာရလဲဆိုတော့ web page ကြီးတစ်ခုရလာတယ်ဒီ web page မှာနော်ဘာရှိတယ်ဆိုတော့ this is testing ဆိုတဲ့စာသားတစ်ခုရှိတယ်အဲ့ဒီ this is testing ဆိုတဲ့စာသားဒီကျွန်တော်တို့ body tag final page နဲ့ကြားထဲမှာကျွန်တော်တို့ရေးလိုက်တဲ့စာသားတစ်ခုအဲ့နောက်တစ်ခုကဘာလဲဆိုတော့ဒီ website မှာနော် website ရဲ့တခုမှာဘာရှိတယ်ဆိုတော့ title ဆိုတာရှိတယ်အဲကျွန်တော်တို့မှာလက်တော်အနေနဲ့ title အနေနဲ့ title ဒီဘယ်နေရာမှာပေါ်လိပေါ်တာရှိတယ်ဒီပေါ်မှာပေါ်တယ်အဲ့တော့လက်တော်ကကျွန်တော်တို့မှာ title အနေနဲ့နော်ဘာပေါ်နေလဲဆိုတော့ testing.html ဆိုတဲ့နာမည်တခုပေါ်နေတယ်ကျွန်တော်ကတော့အဲ့ဒီလိုနာမည်ပေါ်စေချင်ဘူးကိုယ့်နာမည်နဲ့ကိုတိကျပေါ်စေချင်တယ်ဆိုရင်ဒီ body tag ရဲ့အပေါ်မှာဘာလုပ်ပေးရလဲဆိုတော့ hash tag ကိုကျွန်တော်သွားထည့်ပေးရတယ်အဲ့တော့ hash tag မှာလည်းဘာရှိလဲဆိုတော့ open နဲ့အပိတ်နဲ့ရှိတယ်အဲ့တော့အဲ့ hash tag ထဲမှာကျွန်တော်ဗာတက်ထပ်ထည့်ရလဲဆိုတော့ title tag ကို file နဲ့ page နဲ့ထည့်ရတယ်เนาะအဲ့တော့ title tag ကို file နဲ့ page နဲ့ကိုထည့်ပြလိုက်ဆိုရင်ကျွန်တော် position နဲ့စာသားကိုဒီ title tag page ကြားထဲမှာထည့်မယ်ဗာထည့်မလဲဆိုတော့ကျွန်တော်တို့က test ဆိုပြီးတော့ကျွန်တော်ထည့်မယ်เนาะအဲ့ test ဆိုတဲ့စာသားကိုကျွန်တော်ထည့်ပြလိုက်ခါမှာဒီဟာကြီးကိုကျွန်တော်ကပြန်ပြီးတော့ save လိုက်မယ်ပြီးသွားရင်ခုနကကျွန်တော်တို့ကြည့်နေတဲ့เนาะဒီမှာ testing.html ဆိုပဲပေါ်နေတဲ့နေရာကိုတစ်ချက်ကြည့်ထားမယ်เนาะဒီကောင်ကိုကျွန်တော် refresh လုပ်လိုက်တဲ့အခါမှာ test ဆိုတဲ့ title လေးတခုကျလာတယ်။ဒီကောင်မှာ test ဆိုတဲ့ title လေးတခုရလာတယ်။နားလည်ရလား။ဆရာတခါပြန်ရှင်းပြရအောင်။ပြန်ရှင်းပြပါဆိုတော့ဟုတ်ပြီ။ပြန်ရှင်းပါမယ်နော်။ test ထွက်လာတယ်။ဒီ test ဆိုတဲ့ဟာထွက်လာတဲ့ဟာလား။အဲ့တော့ဒီနေရာမှာပေါ်တဲ့ဟာကဘာလဲဆိုတော့ဒါ title ပဲ။နော်။အဒီနေရာမှာ position ပေါ်မဲ့အရာစီဘာပေါ်မလဲဆိုတော့ title website တစ်ခုရဲ့ခေါင်းစဉ်ပေါ့အဲ့တော့ဒီ website တစ်ခုရဲ့ခေါင်းစဉ်ကိုဘယ်မှာရေးရလဲဆိုတော့ body tag ရဲ့အပေါ်မှာနော်ဒီမှာ body tag ရှိတယ်ဒီ body tag ရဲ့အပေါ်မှာကျွန်တော်တို့ have နော် head head tag ကျွန်တော်အဖွင့်ပိတ်ထားလိုက်ရတယ်အဲ့ဒီ have tag အဖွင့်ပိတ်ထဲမှာကျွန်တော်တို့ title tag တစ်ခုကျွန်တော်တို့ဖွင့်လိုက်တယ်အဖွင့်ပိတ်လုပ်လိုက်တယ်အဲ့ဒီ title tag ရဲ့ထဲမှာကို position နဲ့စာသားကိုဖွင့်လိုက်တယ်ဒီမှာကျွန်တော်တို့ text လို့ထည့်လိုက်တဲ့အတွက်ကြောင့်မို့သူ့ပါလဲကျွန်တော် text လို့ပေါ့တဘောပေါ့လားဒီမှာကျွန်တော်တခြားစာအဲ့ဆိုတခြားစာထည့်လိုက်ပြီဆိုတခြားอ่ะပေါ့လားအိမ်ပေါ့တခြားထည့်လိုက်မယ်ဆိုတခြားပေါ့မှာပေါ့ဒီ test ဆိုတဲ့စာသားမဟုတ်ဘူးတခြားတွေပေါ်လာမှာပေါ့ test ထည့်လို့အိမ်မှာ test လို့ပြီးပေါ်လာအေးပေါ့အဲ့လိုပေါ်တာပေါ့အဲ့ဒီမှာကျွန်တော် this is testing to မဟုတ်ဘယ်နဲ့ဒီနေရာမှာကျွန်တော်နောက်တစ်ချောင်းထည့်လိုက်မယ်အဲ this is html
testing အဲ့လိုမျိုးကျွန်တော်နောက်တစ်ချောင်းထပ်ထပ်လိုက်မယ်အဲအဲ့ဆိုရင် तू ကဘယ်လိုပေါ်သလဲဆိုတော့ဒါကိုကျွန်တော်တို့က file ကနေ save လိုက်မယ်စာကြောင်းနှစ်ချောင်းကို body tag ထည့်လိုက်ပြီအဲ့တော့ body tag ထည့်လိုက်တဲ့ဟာတွေမှာကျွန်တော်ဒီထဲမှာလာပေါ်တာနော်ဒီ web page ရဲ့ဒီ area မှာလာပေါ်တယ် body tag မှာထည့်လိုက်တဲ့ဟာတွေမှာနော်အဲ့တခြားဟိုပါပေါ့အဲ့လိုမဟုတ်ဘဲနဲ့နော်ချက်လို့အဲ့လိုမဟုတ်ဘဲနဲ့ title ထဲမှာထည့်ထားတဲ့ဟာတွေဆိုရင်ဒီပုံမှာလာပေါ်တယ်ရလားသဘောပေါက်လားဟုတ်အဲ့ဆရာအဲ့လို file အောင်ဘယ်လိုရင်းလောက်ပါအော်အင်းဆုံး file new folder လောက်ပါဘယ်လိုဘယ်လို new ဘာလို့ရမလဲအဲ့ဒါကိုပေါ်ဖို့လေဆရာဒီဘယ်လိုမှအရင်စလို့ပါ notepad အရင်ဖိတ်လိုက်လေဟုတ်အဲဒီမှာပေါ့ကျွန်တော်ပြန်ရေးမယ်နော်ဘယ်လိုပြန်ရေးမလဲ notepad အရင်ဖိတ်လိုက် notepad ကိုဘာနဲ့ဖိတ်လဲဆိုကျွန်တော်တို့က window r နဲ့ number တစ်ခုခေါ်လိုက်တယ်ဒီထဲမှာကျွန်တော်တို့ notepad notepad လို့ကျွန်တော်ယူလိုက်တယ်ဒီမှာ notepad ဖြူရင်းတစ်ခုရလာတယ်နော်အဲရလာတဲ့အခါမှာဒီ notepad ပေါ်မှာကျွန်တော်တို့ဘာရေးမလဲဆိုတော့ html လို့ရေးမယ်နော် html web page တစ်ခုဘန်ဒီမှာဖြစ်တဲ့တကြောင်မို့လို့ကျွန်တော်တို့က html အဖွင့်တစ်ခုထားရတယ်နော် html ကျွန်တော်တို့က html ဖွင့်ထားပြီးဆိုရင်အပိတ်အနေနဲ့နော်ဒီ slash နဲ့ပိတ်ပြန်ပိတ်ပေးရတယ်ဒီ html ကိုနော်ဒီ html ကိုကျွန်တော်ဘာနဲ့ပြန်ပိတ်ပေးရလဲဆိုတော့ slash နဲ့ပြန်ပိတ်ပေးရဒါဆိုရင်ကျွန်တော်တို့ html အဖွင့်ပိတ်တစ်ခုထားပြီးအဲ့တော့ happy white ဆိုရင်ကျွန်တော်တို့ကနော် web page နော် website ရဲ့ဒီမှာ position နဲ့စာသားတွေကိုဘယ်ထဲမှာသွားရေးရလဲဆိုတော့ body tag affiliate page ထဲမှာရေးရတယ်။အဲဆိုလိုချင်တာကကျွန်တော်တို့ကဒီ web page တစ်ခုပေါ်မှာကိုကနေပြီးတော့နော်ပြစီချင်တဲ့မြင်စီချင်တဲ့စာသားတွေကိုဘယ်မှာသွားထည့်ရလဲဆိုတော့ဒီ body affiliate page ထဲမှာသွားထည့်ရတယ်။အဲ့တော့ဒီ body affiliate page ထဲမှာကျွန်တော်တို့ရေးလိုက်တဲ့စာသားတွေကျွန်တော်တို့ရေးလိုက်နော်ဘယ်မှာသွားပေါ့မလဲဆိုတော့ web page ပေါ်မှာသွားပေါ့မယ်။အဲ့တော့ဒီမှာကျွန်တော်တို့ကဘာရေးမလဲဆိုတော့ this isHTML testing လို့ကျွန်တော်တို့ရေးလိုက်မယ်เนาะနောက်တစ်ခုကကျွန်တော်တို့ဒီ website တစ်ခုရဲ့ခေါင်းစဉ်မှာ position နဲ့စာသားကိုဘယ်မှာရေးရလဲဆိုတော့ body tag ပြအပေါ်မှာ head tag affiliate page နှစ်ခုကြားထဲမှာရေးရတယ်เนาะ head tag page တစ်ခုရှိမယ် head tag ကိုပိတ်တာတစ်ခုရှိမယ်အဲ့တော့ head tag affiliate page နှစ်ခုကြားထဲမှာပဲရေးရမလားဆိုတော့မဟုတ်ဘူး head tag affiliate page နှစ်ခုကြားထဲမှာကျွန်တော်ဘာထပ်ထည့်ရအောင်လဲဆိုတော့ title tag เนาะ title တက်တယ် title tag နော် tag tab လို့ခေါ်တယ်နော်ဒီကောင်းလေး title tab affiliate page တခုထည့်ရတယ်အဲ့တော့ဒီ title tab affiliate page တခုထဲမှာမနော် affiliate page တစ်စုံထဲမှာမှာကျွန်တော်တို့ position နဲ့စာသားတခုရေးမယ်ဥပမာအားဖြင့်နော် html testing လို့ကျွန်တော်ရေးလိုက်မယ်ဒီနိုင်မှာပြီးလိုက်မယ်အဲ့ဒါဆိုရင်အကုန်လုံးပြီးသွားပြီပေါ့ပြီးသွားတဲ့ခါမှာကျွန်တော်တို့ကဒီ file ကို html file နဲ့ပေါ်အောင်ဘာလုပ်ပြရလဲဆိုတော့ save ပြရတယ်နော်အဲ့တော့ save မယ်ဆိုရင် file ထဲကနေပြီးတော့ save ကိုနှိပ်အဲ့တော့ဘယ်မှာ save မလဲဆိုတော့ desktop ပေါ်ကနော်ကျွန်တော်တို့ခုနက HTML ဆိုတဲ့ folder တစ်ခုစောက်ခဲ့တယ်လေအဲ့ဒီ folder ထဲကိုဝင်ပြီးဒီထဲမှာကျွန်တော်ဗာရေးရမယ်ဆိုကိုကြိုက်တဲ့နာမည်ပေးလို့ရတယ်ကျွန်တော်ကတော့ test တူရဲ့နာမည်ပေးလိုက်မယ်နော်အဲ့တော့ကိုကြိုက်တဲ့နာမည်ပေးလို့ရတယ်အရေးမကြီးဘူးအရေးကြီးတဲ့ဘက်ကပဲလို့ဆိုတော့ကိုကြိုက်တဲ့နာမည်နောက်မှာ .html ဆိုတဲ့စာသားတစ်ခုရိုက်လိုက်ရမယ် .html ဆိုတဲ့စာသားပါမှသူကဗာဖြစ်မလဲဆိုတော့ဒီထဲမှာအာဒီလိုပုံစံမျိုးပုံမယ်အဲ့တော့ဒီပုံကကျတော့ဗာဖြစ်လို့ပေါ်နေလဲဆိုတော့အဲ့ကျွန်တော်ရဲ့ဒီကွန်ပျူတာပေါ်မှာ browser အနေနဲ့เนาะ default browser အနေနဲ့ဘာသုံးလဲဆိုတော့เนาะဒီ brief browser ကိုသုံးရတဲ့အတွက်ကြောင့်ဒီမှာဒီလိုပုံစံမျိုးလွတ်ပေါ်နေတယ်အဲ့တော့ brief browser မသုံးဘူး microsoft edge တို့เนาะ firefox တို့ဆက်လိုက်ပြီးအဲ့လိုမျိုးဟာတွေသုံးနေသူတွေဆိုရင်တော့အဲ့လိုကျွန်တော် microsoft edge တို့ firefox တို့ပုံစံနဲ့ပေါ်မှာပေါ့เนาะဒီလိုမျိုးပုံစံလေးတွေပေါ်မှာပေါ့ကိုပေးထားတဲ့အဓိကကိုပေးထားတဲ့နာမည်မှန်မှုပဲလို့လေအဲ့တော့ရသွားပြီဆိုရင်ကျွန်တော်ဒီမှာအဲ့ဒီ browser ပုံစံပေါ့เนาะဒီလိုပုံစံနဲ့ပေါ်နေတဲ့ကောင်းဒီ html file ကို right click နဲ့ချက်နဲ့ပြီးတော့ဖွင့်လိုက်ပေါ့အဲဒါဆိုရင်ဒီမှာကျွန်တော် website web page web page မဟုတ်ဘူးเนาะ web page အဲ website မဟုတ်ဘူးเนาะ web page website ဆိုတာကရောကုန်ပြီเนาะ website ရယ် web page ရယ်အဲ့လိုရောကုန်ပြီเนาะ website ဆိုတာကကျွန်တော်တို့ web page တွေအများကြီးနဲ့ဖွင့်စီထားတဲ့ဟာကိုမှကျွန်တော် website လို့ခေါ်တာလေเนาะအဲ့တော့ web page တခုရလာပြီ notepad လေးချက်ပြပြ notepad ဒီလိုပါပြ title click on the audio title အဲ့နှစ်ခုကြားထဲမှာရေးရမယ်။title နှစ်ခုကြားထဲမှာရေးရတယ်။ဆက်ပြီနော်။ဟုတ်ဟုတ်။အော်ရပြီဆိုရင်နောက်ထပ်တစ်ပိုင်းပေါ့မယ်။အလဲမှာပါရေးရမှာ။အော်အဲ့စီရမှာထပ်စီ။ရပြီ။ရပြီနော်အဲ့တော့ဒီကက body ဆိုတဲ့နေရာထဲမှာ position နဲ့စာသားလေးကိုကျွန်တော်ရေးရမှာအဲ့တော့အဲ့ဒီ position နဲ့စာသားမှာလည်းအမျိုးမျိုးရှိတယ်ဗျဒီမှာကျွန်တော်တို့က this is
HTML testing လို့ကျွန်တော်ရေးလိုက်တယ်ပြီးရင်ကျွန်တော် full stop ထည့်လိုက်တယ်နော်အဲပြီးတော့ကျွန်တော်နောက်တစ်ခုရေးလိုက်တယ် I am divine လို့ကျွန်တော်ရေးလိုက်တယ်နော်ဒီစာသားကိုကျွန်တော်တို့ကဘယ်လိုပုံစံမျိုးပေါ်စေချင်လဲဆိုတော့နောက်တစ်ချောင်းမှာပေါ်စေချင်တယ်နောက်တစ်ချောင်းမှာပေါ်စေချင်တဲ့အတွက်ကျွန်တော်နောက်တစ်ချောင်း enter ခောက်ပြီးရေးလိုက်တယ်ဒါပေမဲ့ကျွန်တော်ဒီမှာ save လိုက်တယ်ပြီးရင်ဒီ web page ကို refresh ပဲလုပ်ရတဲ့အခါမှာ I am divine ဆိုတဲ့စာသားဒီနောက်တစ်ချောင်းမှာမပေါ်ဘူးနော်This is HTML testing ရဲ့နဘေးမှာပေါ်ရင်ဒီလိုမျိုးပြဿနာရှိတယ်ဗျ။အဲ့တော့အဲ့လိုမျိုးပြဿနာကိုကျွန်တော်ကဘယ်လိုမျိုးဖြေရှင်းရမလဲလို့နော်။ဖြေရှင်းတဲ့နည်းလမ်းကတော့တစ်ခုရှိတယ်။ပထမနည်းလမ်းတစ်ခုကဘာလဲဆိုတော့ဒီမှာကျွန်တော်တို့ကစာချောင်းတစ်ချောင်းပြီးွားပြီဆိုတဲ့အကြောင်းပြအောင်ဒီကြားထဲမှာကျွန်တော်တို့ BR ဆိုတဲ့ tab တစ်ခုထည့်ပေးရတယ်။အဲ့တော့ BR ဆိုတဲ့ tab ကဘာလဲဆိုတော့ break နော်။ကျွန်တော်တို့ line break ကိုထားတာ။နည်းချောင်းတစ်ချောင်းကျွန်တော်တို့ကနေရာချလိုက်တာပေါ့။အဲ့တော့ချောင်းချလိုက်တာကို break လို့ခေါ်တယ်။အဲ့တော့ဒီ BR ဆိုတဲ့ tab မှာကျွန်တော်ဘာမလုပ်ဘူးလဲဆိုတော့အပိတ်မလုပ်ဘူး။BR တို့ဒီလိုတန်းကြီးလိုက်ရောက်ပါပြီအဲ့တော့ BR ဆိုတဲ့ဟာကိုထပ်ပြီးွားရင်ကျွန်တော်ဒီမှာ file ကို save လိုက်မယ်ပြီးတဲ့ခါမှဒီမှာ refresh လုပ်လိုက်အဲဆိုရင် this is html test ဆိုတာတချောင်း I am a boy ဆိုတဲ့ဟာတချောင်းပေါ်လာရမလားရမယ်နော်ဟုတ်ကြားမှာဟို BR ဆိုတာတစ်ခုထည့်အောင်အေးမော BR ဆိုတဲ့တစ်ခုကိုထပ်မှာသူကစာချောင်းကနှစ်ချောင်းပေါ်တယ် BR မထပ်ဘူးဆိုရင်ကျွန်တော်တို့ကကျွန်တော်တို့ဒီမှာ under တချောင်းခောက်ထားပေးမယ်လေသူဒီဘာဖြစ်မလဲဆိုတော့အဲနှစ်ချောင်းဆက်ပြီးတော့ပေါ်နေမှာပဲဒါရယ်နော်အောင်ဆရာโอเคအဲနောက်တစ်ပိုင်းကကြတော့ဗာလေကျွန်တော်တို့ရဲ့ website မရအောင်မရဘူးလားဘာဖြစ်လို့လဲ screen နဲ့ share ပါလားဟုတ်ဟုတ်ဆက်ပြန်နော်ဒါရရလဲဘာမရလဲတရားရေးလိုက်တာလေဟင်ရေးပြဟာ save save ပိုင်းတော့ရဒီလိုကြီးပေါ်လားအဲ့လေအဲ့လိုပဲပုံပါလေညီမရဲ့ default browser ကအဲ့ဒီဟာဖြစ်နေတယ်အဲ့တော့ဒီဖိလိုက်လေ Microsoft Edge တုံးထားလို့လေ browser ပေါ်မူတည်ပြကျွန်တော်ရဲ့ browser open နေလိုက်ဟုတ်လေဒါဖိလိုက်လေနှစ်ချက်နဲ့ပြောဖိလိုက်လေဒီကိုဖိနေကြတာပါလေ this is HTML testing ပေါ်လေဟုတ်မှာပေါ်မှာဟုတ်တယ်ဟာတူတူပဲလေနော်ဟုတ်အဲ့တော့နောက်တစ်ခုကကြတော့ပါလေဆိုတော့ကျွန်တော်တို့အခုနောက်ဒီ BR ဆိုတဲ့ tab တစ်ခုကျွန်တော်သိပါပြီပေါ့ဟာဘာအတွက်တုံးထားလဲဆိုတော့ဒီကြောင်ချံတဲ့အခါမျိုးကြိုက်ပြီးသုံးတာပေါ့ဟုတ်ပြီဒီကကျွန်တော်တို့ကဘာတက်ကိုသုံးပါလဲဆိုတော့စာချောင်းကိုအဆောင်လေးသုံးဖို့စာချောင်းကိုဆောင်းဆောင်းလေးပေါ်စေချင်တယ်ကျွန်တော်တို့ရဲ့ website ပေါ်မှာစာချောင်းကိုဆောင်းဆောင်းလေးပေါ်စေချင်တယ်ပေါ့အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာဘာသုံးရလဲဆိုတော့ i ဆိုတဲ့ tab အဖွဲ့အပိတ်နှစ်ခုခြားထဲမှာရေးရတယ်နော်အဲ့တော့စာချောင်းဆောင်းတာကိုဘာလို့ခေါ်လဲဆိုတော့ italics လို့ခေါ်တယ်အဲ့တော့ဒီမှာကျွန်တော်တို့ဘာရေးမလဲဆိုတော့အဲ this is italic italics ဆိုတဲ့စာသားတစ်ခုရေးလိုက်မယ်အဲ့စာပါကိုဘယ်မှာထည့်မယ်ထဲမှာထည့်ထားလိုက်ဆိုတော့ i affix page နှစ်ခုခြားထဲမှာကျွန်တော်တို့ထည့်ထားတယ်။အဲထည့်ထားတဲ့အကြောင်းမူဒါကိုကျွန်တော် file save နေလိုက်နေပြီးရင်ဒီ browser ကြီးကို refresh ပြန်ကျအခု save ခဏခဏနေရပါဘော။အေးဗောဘာဖြစ်လို့ဆိုကျွန်တော်တို့တစ်ချောင်းတစ်ချောင်းပူထည့်လိုက်ရစိတ်အဲ့ဒါအကြောင်းမူ save ဆိုတဲ့ဟာနေရပါဗော။ပြီးဒီမှာတစ်ခုလုံးကျွန်တော်တို့ကမပိတ်ဘူးလေတစ်ခါလည်းမပိတ်ဘူးလေဒီမှာ minimize လုပ်ပြီးတော့လိုအပ်တယ်လို့ကျွန်တော်သုံးပြနေရတယ်ဟုတ်ပြီနော်အဲ့တော့ဒီမှာ this is italy ဆိုတော့စာချောင်းလေးကိုတော့ဒီမှာဒီစာချောင်းဒီကျွန်တော်ရဲ့ browser web page ပေါ်မှာစာလုံးစောင်းလေးနဲ့သူကပေါ်နေတယ်သို့တော့သူဒီကြောင်မချံဖြစ်နေတယ်အဲဒီတွေ့ကြောင်မလို့ကျွန်တော်တို့ကဒီ avine ဆိုတဲ့ i am avine ဆိုတဲ့နဘေးမှာ br ဆိုတဲ့တက်တခုထပ်ထည့်ပြလိုက်ပြီးပြီး final ကနေပြီးတော့ save ကိုနှိပ်ပြီးဒီမှာကျွန်တော် refresh နေတဲ့ခါမှာစာချောင်းစာလုံးစောင်းလေးနဲ့ဒီကြောင်ကျွန်တော်ဒီမှာနောက်တစ်ကြောင်မှာပေါ်လာတာကိုတွေ့ရလိမ့်မယ်နော်အော်ဒါတပိုင်းပေါ့အော်နောက်တပိုင်းကကျတော့ဗာလဲဆိုတော့ကျွန်တော်တို့ကစာလုံးအကြီးနော်ဘိုးထည့်ပြီးတော့ပေါ်စီချင်နေဆိုရင်ကျွန်တော်ကဒီနေရာမှာ B ဆိုတဲ့ tab တစ်ခုကိုကျွန်တော်ယူရတယ် B affix page ကြတဲ့မှာကျွန်တော်တို့ကနော်စာလုံးကိုဘိုးတင်နေပေါ့ B affix page ကြတဲ့မှာကျွန်တော်တို့ရေးရတယ်ဗာရေးမလဲအဲ this is ဘိုးပေါ့နော်စာလုံးကိုကျွန်တော်တို့ကအဲစာလုံးကိုဘိုးတင်ပြီးရေးတာပေါ့ဟုတ်ပြီအော်ဒီမှာလဲကျွန်တော်တို့ဗာလုပ်မလို့ဆိုတော့ဒီအကြီးကိုကျွန်တော် save လိုက်မယ်။ပြီးရင် fresh ပြန်နေတဲ့အခါမှာ this is bold ပေါ့နော်။ bold တင်ထားတဲ့စာလုံးကြီးဒီဘေးမှာကျွန်တော်ပြရတယ်။အဲ့ဒီမှာလည်းကျွန်တော်တို့ကနော် BR ကြီးပဲထက်မနေနိုင်တော့ဘူး။ BR ကြီးပဲကျွန်တော်တို့ကထက်မနေနိုင်တော့ဘူးဆိုရင်မလုပ်ရလဲဆိုတော့ဒီပုံမှာမထက်ချင်ဘူးဆိုရင်နော်မလုပ်ရလဲဆိုတော့ pre ဆိုတဲ့ tag တစ်ခုကျွန်တော်ဖိတ်ရတယ်။အဲ့ဒီ pre ရဲ့အောက်မှာပါနော်ကျွန်တော်တို့ဒီ array အောက်မှာပါနောက်ဆုံးမှာပါကျွန်တော်ဘာနဲ့ပြန်ဖိတ်ရလဲဆိုတော့ pre ဆိုတဲ့ tag တစ်ခုနဲ့ကျွန်တော်ပြန်ဖိတ်ပြရတယ်။အဲ့တော့free ဆိုတဲ့ tab ထဲမှာရေးထားတဲ့စာသားတွေအကုန်လုံးဒီကျွန်တော်တို့ enter တစ်ချက်ခောက်ရင်ဒီထဲမှာเนาะဒီ web page ထဲမှာ enter တစ်ချက်ခောက်ရင်သူအပြင်မှာလည်း enter တစ်ချက်ပြန်ခောက်တယ်တက်တစ်ချက်ခုံနေဒီထဲမှာကျွန်တော်တက်တစ်ချက်ခုံပြီးရေးထားဆိုရင်ဒီမှာလည်းကျွန်တော်တက်တစ်ချက်ခုံပြီးရေး
เนาะအဲ့တော့ဒါကိုကျွန်တော်စစ်ပြီးတော့ refresh ပြန်လုပ်ရခိုင်ဒီမှာသိသားလိမ့်မယ်เนาะဒီမှာ bold ဆိုတဲ့စကားလေးနဲ့ပေါ်တယ်သူဒီ p ထဲမှာထည့်ထားတယ်အဲ့ကျွန်တော်တို့ကတော့ဒီခုနကเนาะဟိုလိုမျိုးကျွန်တော်မသုံးကြည့်တဲ့အတွက်ကြောင့်ဒီတိုင်းပဲကျွန်တော်တို့ p ဆိုတဲ့ affect ပိတ်ထဲမှာထည့်ထားလိုက်မယ်အဲ့နောက်တစ်ချောင်းကကျတော့ဘာကြီးမလဲဆိုတော့ကျွန်တော်တို့ဒီ bold လည်းပြီးသွားပြီအဲ့တက်လေးလည်းပြီးသွားပြီဒီတစ်ခါကျွန်တော်တို့ကဒီအောက်မှာ main ချောင်းလေးတွေတားရှင်းတယ်ဆိုရင်ဘာကြီးရလဲဆိုတော့ underline ဆိုတဲ့ tab တစ်ခုကိုကျွန်တော်တို့တွောင်းရတယ်နော် underline tab မှာလည်းကျွန်တော်ဘာနဲ့ဘာနဲ့ရှိလဲဆိုတော့ affix နဲ့ paste နဲ့ရှိတယ်အဲ့တော့ဒီ underline tab ထဲမှာကျွန်တော်စာတစ်ချောင်းကြီးလိုက်မယ် this is underline ရှင်းလားဟုတ်ပြောပါ print ရကြအဲ့ဒါတစ်ချောင်းကျော်ရင်အဲ့လိုပြောတာဟုတ်ဘူးဒီ p ထဲမှာကျွန်တော်ရေးရမလားဒီ p ထဲမှာရေးရမလားရေးရဆိုရင်ကျွန်တော်ဒီမှာ enter တစ်ချက်ခောက်တယ်မလားဒီမှာ enter တစ်ချက်ခောက်တာရမလားဒီညမလေး enter တစ်ချက်ခောက်ပြီးတော့အောက်မှာ underline ရေးရမလားအဲ့တော့အဲ့ enter တစ်ချက်ခောက်တာအတိုင်းအောက်မှာနောက်တစ်ချောင်းတော့ပို့တယ်ကျွန်တော်တို့တွားပြီးတော့ BR ဆိုတဲ့ဒီ line tag ကိုထည့်စံမလို့ P ထဲမှာကျွန်တော်ရေးလိုက်ပြန်ဆိုရင်ကျက်တော့ကျွန်တော်တို့ enter ကျက်တော့ခောက်လို့ရတယ်ကျွန်တော်တို့ set check ခောက်လို့ဆိုရင် set check ဆရာတွားပေါ်တယ်เนาะအာ tab set check ခုံနေဆို set check ဆရာတွားပေါ်တယ်ဒီ web page မှာဆိုလို့ခြင်းကကျွန်တော်တို့ကဒီ BR ကိုခဏခဏမသုံးကြည့်တော့ဘူးเนาะ P တစ်ခါသုံးလိုက်ပြီဆိုရင်ဒီမကြည့်အကြောင်းပေါ်သွားတယ်မြင်လားအပေါ်ကဟာတွေကဘာနဲ့သုံးလိုက်ဆို BR နဲ့သုံးလိုက်ဒီအောက်ကဟာတွေကကျွန်တော်တို့ pre tag affix နဲ့ paste နဲ့ကြားထဲမှာထည့်ထားတယ်အဲ့ဒါကြောင့်မလို့ဟော under ခောက်ကြဟို BR ထည့်ကြမှာမဟုတ်ဘူးတို့တို့ကျွန်တော်ဒီမှာ under တစ်ချက်ခောက်ကြလဲဆိုရင် under တစ်ချက်ခောက်ပြီးနောက်တစ်ချက်ရေးလိုက်ဆိုရင်သူ့မှာလည်းဒီ damage ရေးလိုက်ဟော double ဒါရယ်နော်ဟုတ်ဟုတ်ဆရာတမရလေးအဆက်ဆက်မရှိဘူးအဲ့ဒီကရေးလိုက်ပြီဆိုဟိုဘက်မှာဒါဆိုဒါပဲပေါ့အဲ့နေအဲ့ဒါ save လုပ်ရမှာ save လုပ်ပြီးတော့ refresh ပြန်လုပ်ပြီအခုချင်း save လိုက်လို့ save လုပ်ဒီက save တော့ဟာ save in လိုလေ save လုပ်ပြီးမှ refresh ပြန်လုပ်လေ Yeah refresh ပြန်လုပ်တော့မပေါ့ဟုတ်လားအစီကျွန်တော်နည်းပြန်ကြည့်နည်းပြန်ကြည့်ပါဆွလက်မေရောအဆင်ပြေလားအစီကတစ်ချက်လောက်ဟို copy and paste လုပ်ရလားဘိုင်ဘာမှာတခုမားကြံခဲ့လို့တခုခုမားကြံခဲ့လို့လားတစ်ချက်လောက်ပြန်ကြပါလားဒီဥစ္စာခဏနော်ခံရမှုချိုကြီးခဏလေးပါအဲ့ဥစားမှာ title ကိုရေးရတယ် happy ရတယ် i am bored by ဟုတ်ပြီ pre ထဲမှာထည့်ထားတယ်မှန်တယ်ဟဲ့မှန်တယ်လေအကုန်လုံးမှန်တယ်လေအဲ့ save နေလေရလား save နေထပ်ပြီးတော့ထပ်ပြီးတော့ sorry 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 ခဏလေးပြန်ပါလေခုနကဝင်ရဝင်ထားတယ်ပြန်ပါလေဝင်ရအဲ့ဟာကိုပြန်မ save ထားတယ်အဲ့စီရတခုဝိတော့ပယ်စေပါဘယ်။အဲ့ထဲမှာဝင်လိုက်လေ။အဲ့မှာနာမည်ပေးလိုက်ပေါ့ .html ပေါ့.html ပတ်ကြည့်လိုက်လေအေးမှာဒီဖိုတာလေးဝင်ထောက်ကြည့်လိုက်။ပြန်ပြန်။ဘာဖြစ်လို့အများကြီးဖြစ်ကုန်။ဒီမှာလေ။အများကြီးဖြစ်တယ်ဒီမှာခဏခဏစိတ်နေတာကိုဟုတ်တယ်အဲ့လိုအများကြီးရတော့အများကြီးဖြစ်နေတာတွေပြန်ဖြတ်လိုက်ပေါ့တစ်ခါပဲစီလीဟုတ်ညပြီညပြီနော်ဟုတ် analyze ရပြီလားဘိုးတို့ analyze တို့ရနိုင်ပြီလားဟုတ် analyze မရသေးဘူးဆရာရတော့လည်းလွယ်တယ်ပေါ့နော်Thank you. ဝါဆရာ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 မင်းတို့မဝါ Internet Explorer တို့မို့ Google Chrome မှာပေါ်ဖို့အတွက်ဘယ်လိုပြန်လုပ်ရလဲတစ်ချက်လောက်ပြန်ပြပါလား Internet Explorer တို့မို့ Google Chrome မှာပေါ်ဖို့အတွက်ဆိုရင်ကျွန်တော်တို့ရဲ့ဒီ default browser ကိုကြောင်းရအောင်လို့right click နှိပ်လိုက်ကျွန်တော်ဒီမှာ open with ဆိုတဲ့နေရာမှာဒီလိုမျိုးကျွန်တော်ကြောင်းလိုက်ရ set as default ဆိုပြီးလိုက်ပါ default ဆိုပြီးလိုက်တဲ့အခါကျရင်ဒီမှာကျွန်တော်ဒီလိုပဲနဲ့ပေါ်သွားတယ် Google Chrome ဆိုလည်းအဲ့လိုပါကျွန်တော်ဒီမှာ property ဒီမှာ open with ဆိုရင်ဒီမှာ change ကျွန်တော် internet explorer ဆိုဒီလို change နေတယ်အဲ့ဒါဆိုဒီမှာ internet explorer ပုံစံနဲ့ပုံမှာနောက်ကျွန်တော်တော့ဟိုကနေ brief တက်ကြောင်းထားတဲ့ကြောင့်ဒီမှာ brief brief နဲ့ပေါ်လာလို့ apply okay ပို့ရလားဟုတ်ရလား
ဆရာမြောက်သားအဲ့ notebook ပေါ်မှာပဲ save လုပ်ပြီးပြန်ရေးလိုက်တယ်ပြီးမှအဲ့ဟာ open word နဲ့မှာရှာပြီးလောက်လိုက်တယ်ဟိုကလေ notebook ပေါ်မှာ save တာကရတယ်လေကိစ္စမရှိဘူးဒါပေမဲ့ h.html နဲ့ save ရလားနောက်မှာ .html နဲ့ save ရလားမ save ဘူး .html နဲ့ save မှာရမှာပေါ့ဒီလေးရတယ်ကျွန်တော်တို့အခုရေးနေတာ html page တွေ web page တွေခံနေကြီးရလေ html web page တွေကိုခံနေကြီးရဖြစ်တဲ့ကြောင့်မို့လို့ကျွန်တော် .html နဲ့ save မှာရမှာပေါ့နာမည်ကတော့ကိုကျဲရဲ့နာမည်ပြလို့ရတယ်လေကြာ html file ပုံစံမတွေ့ဘူးဆရာအဲ့မှာဟို sorry အဲ့မှာ text document ပဲရှိရယ် all file အဲ့ဒါကျွန်တော် screen နဲ့ share ပေးပါလား screen နဲ့ share ပေး okay ဆရာအမော off file ပဲရှိတယ်ဟုတ်တယ်လေ off file ပဲရှိမှာပေါ့သူ့အတူ off file ပဲထားရလေကျွန်တော်တို့ကအဲ့မှာ name တစ်ခုပေးပြီးတော့ off file ပဲထားရလိုက်ပြီး name တစ်ခုပေးပြီး .html ဆိုကျွန်တော်ပြောင်းရတယ် name တစ်ခုပေးလိုက်ဗျာ test ဆိုတဲ့ name ပေါ့ test test နောက်မှာ .html ဆိုပြီးတော့ပြလိုက်ပြီးရင်ကျွန်တော် save လိုက်တော့ကြည့်ကြည့်ချက်လိုက်ဟုတ်ကဲ့ဆရာကြည့်ချက်လိုက်ရလားဘယ်လိုပုံစံနဲ့ပုံနေလဲ Firefox ပုံစံနဲ့ပုံနေလားအော်ရပြီဆရာနေလေးအဲ့လိုအဲ့လိုပဲလေအော် .html ပဲထည့်ရမှာဟုတ်ကဲ့.html ပဲထည့်ရမှာမင်းကရည်ကြီးရလားရည်ကြီးရဲ့ကြီးရဲ့ဆရာဟုတ်လားစီပါရောစီးလိုက်ရသေးလားရည်ကြီးရမတပြေမမရည်ကြီးအောင်တခြားနေရာမှာရည်ကြီးရတယ်เออဟုတ်တယ်ခြားနေဟုတ်တယ်တပြို့ပါလေအဲ့လိုပြောကြတယ်ကျွန်တော်နေတဲ့နေရာမှာတော့မကြည့်ဘူးဟုတ်တပြို့ပါလေကြည့်အော်ဒီအပိုင်းကြီးကိုလုံးရပြီเนาะဟုတ်ရပြီဆိုရင်ဒါခဏပိတ်လိုက်တော့မယ်စစ်ပြီးတော့နောက်ထပ်ကျွန်တော်တို့တစ်ပိုင်းထပ်သွားမယ်အဲ့တော့နောက်တစ်ပိုင်းကဘာတွေ့လို့တဲ့အပိုင်းလဲဆိုတော့ heading ဆိုတဲ့အပိုင်းhtml မှာကျွန်တော်တို့เนาะ heading ဆိုတဲ့ညာနဲ့ပတ်သက်ပြီးတော့သုံးလို့ရတဲ့ tag ဘယ်နှခုရှိလဲဆိုတော့6ခုရှိတယ်เนาะအဲကျွန်တော်တို့မှာဘာရှိလဲဆိုတော့ heading 1ဆိုတဲ့ tag တစ်ခုရှိတယ် heading 1ဆိုတဲ့ tag ကပါလို့ h1 အဲတော့ heading tag တွေမှာကျွန်တော်ဘာတွေပါတယ်လဲဆိုတော့ affix ရော page ရောပါတယ်ဥပမာပဲဒီမှာကျွန်တော်တို့က h1 မှာဘာရှိမလဲဆိုတော့ h1 affix ရှိတယ်เนาะအဲလို h1 h2 h3 h4 h5 h6 ဘယ်နှခုရှိလဲဆိုတော့6ခုရှိတယ်အဲ့တော့ heading 6မျိုးကเนาะ heading လို့ပြလိုက်ပြီဆိုရင်ကျွန်တော် server တဲ့ဘက်မှာဖြစ်စေအဲစာစာအကြောင်းစာတစ်ခုမှာဖြစ်စေခေါင်းစဉ်တက်တဲ့အားပဲအဲ့တော့အဲ့လိုခေါင်းစဉ်တက်တဲ့ခါမှာเนาะ web page တစ်ခုမှာကျွန်တော်တို့ကစာသားလေးတွေကျွန်တော်ရေးရတယ်ရေးရတဲ့ခါကျရင်ခေါင်းစဉ်တွေချိုးနေရတာပေါ့ဆိုအချို့အပိုင်းတွေမှာကျွန်တော်တို့ကခေါင်းစဉ်တွေတက်ပြီးရေးကြတယ်အဲ့လိုခေါင်းစဉ်တက်တဲ့ခါမှာလဲကျွန်တော်တို့ကသူ့ရဲ့နေရာဒီအခြေအနေပေါ်မူတည်ပြီးတော့ကျွန်တော်ခေါင်းစဉ်အသေးအကြီးเนาะပုံစံမျိုးမျိုးတက်ကြတယ်အဲ့လိုပုံစံမျိုးတက်တဲ့ခါမှာခုနကပြောတဲ့ h1 ကနေ h6 เนาะအဲ့6မျိုးတဲကနေတစ်မျိုးတစ်မျိုးပေါ့เนาะအဲ့တက်တော်မဲ့အမျိုးစားတစ်မျိုးမျိုးကိုရေးပြီးတက်လိုက်တာရှိတယ်အဲ့တော့ဒီ heading 6မျိုးကိုစမ်းသပ်มาဖြစ်တဲ့တကြောင်ကျွန်တော်တို့နောက်ထပ်ဘာသွားဖိလိုက်မလဲဆိုတော့ notepad တစ်ခုဖိလိုက်မယ်အဲ့တော့ notepad ကိုကျွန်တော် window r ကနေပြီးတော့ notepad လို့ရေးပြီးတော့ဖိလိုက်မယ်အဲ့တော့ notepad ဖိဝါရီဆိုရင်ဒီ notepad ပေါ်မှာကျွန်တော်ဘာရေးမလဲဆိုတော့ခုနကအတိုင်းပဲเนาะကျွန်တော်တို့ html အပိတ်ခုရေးမယ် html အပိတ်တခုရေးမယ်အဲ့တော့ html အပိတ်ပေးရေးပြီးပါပြီဆိုရင်ကျွန်တော်တို့အထက်မှာ proposition နဲ့စာသားလေးပဲတဲ့မှာရေးရတယ်ဆိုတော့ body tag အပိတ်နဲ့အပိတ်နဲ့ဂျာထဲမှာရေးရတာပေါ့ဟုတ်ပြီเนาะအဲ့တော့ body tag အပိတ်ပေးဂျာထဲမှာရေးရတယ်နောက်ကျွန်တော်တို့ website တခုရဲ့ title ပေါ့เนาะခေါင်းစဉ်ကိုဘယ်ထဲမှာသွားထည့်ပြရလဲဘယ်ထဲမှာသွားဖော်ပြရလဲဆိုတော့ head tag เนาะ body tag ရဲ့အပေါ်မှာ head tag ရှိတယ် head tag အပိတ်ပေးတခုထဲမှာသွားထည့်ရတယ်အဲ့တော့ဒီတိုင်းတိုက်ရိုက်ထည့်ရလားဆိုတော့မဟုတ်ဘူး head tag affix page တခုထဲမှာကျွန်တော်တို့နောက်ထပ် title tag ဆိုတဲ့ဟာကြီးထည့်ထားရတယ်အဲ့တော့ title tag affix နဲ့အပိတ်နဲ့ဂျာထဲမှာကျွန်တော်တို့ဗာထည့်ပေးမယ်ဆိုတော့ခုနကပြောတယ်ခေါင်းစဉ်ထည့်ပေးမယ်အဲ့တော့ကျွန်တော်တော့ဒီတစ်ခါစမ်းသပ်မဲ့ပုံစံကဗာလဲဆိုတော့ heading ပေါ့နော် heading ကိုစမ်းသပ်မှာဖြစ်တဲ့အတွက်ကြောင့်မလို့ heading testing လို့ကျွန်တော်နာမည်ပေးလိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ဘယ်ထဲမှာစမ်းသပ်မလဲဆိုတော့ body ထဲမှာပါရေးမယ်အဲ့ဒီ heading တွေကို
ကျွန်တော်တို့ website တစ်ခုမှာเนาะဒီအကြောင်းအရာတစ်ကြောင်းတစ်ခုကိုပြောသည်ဖြစ်စေအဲเนาะနောက် server တစ်ချက်ခုကိုရေးသည်ဖြစ်စေကျွန်တော်ဗာထည့်ရလဲဆို heading လေးတွေထည့်ထားရအဲ့ဒီ heading ပုံစံကဘယ်နှမျိုးရှိလဲဆိုတော့ h1 ရှိမယ် h1 ဆိုတော့ this is heading 1အဲ့ဒါကို h1 နဲ့ပဲပြန်ပိတ်နောက်တစ် h2 ဆိုတဲ့ heading တစ်ခုထပ်ဖွင့်မယ်အဲ့ဒါကိုလည်းကျွန်တော်ဗာပိတ်မလဲဆိုတော့เนาะthis is heading 2ဆိုပြီးတော့ကျွန်တော်တို့ဒီမှာ h2 နဲ့ပြန်ပေးလိုက်မယ်နောက်ထပ်ကျွန်တော်တို့နောက် heading တစ်ခုထပ်ဖွင့်မယ်သူ့နာမည်က h3 လို့ပေးမယ်အဲသူ့ကိုလည်းကျွန်တော်တို့ကဘာလုပ်မလဲဆိုတော့ this is heading 3ဆိုပြီးတော့ကျွန်တော်တို့ဒီမှာ h3 ကိုပြန်ပြီးတော့ h3 tag ကိုပြန်ပြီးတော့ပိတ်ပေးလိုက်မယ်နောက်ထပ် heading တစ်ခုထပ်ထည့်မယ်အဲ့ဒါပါလို့ဆို h4အဲ့တော့သူ့ကိုလည်းကျွန်တော်တို့က this is heading 4ဆိုပြီးတော့ကျွန်တော်စာသားတစ်ခုရေးပြလိုက်မယ်ပြီးရင်အဲ့ဒီ h4 ကိုလည်းပြန်ပြီးတော့ပိတ်ပေးလိုက်မယ်နောက်နှစ်ခုကျန်သေးတယ်အဲ့ဒါပါလို့ဆို h5 เนาะ h5 ဆိုတော့ဒီမှာ this is heading 5ဆိုပြီးတော့ဒီမှာကျွန်တော်တို့ h5 ကိုပြန်ပြီးတော့ပိတ်ပေးလိုက်မယ်နောက်တော့ကျွန်တော်တို့နောက်ဆုံးတစ်ခုဖြစ်တဲ့ h6 ပေါ့နော် heading 6ဆိုတဲ့ဟာကိုဖွင့်လိုက်မယ်အဲ့ဒီထဲမှာကျွန်တော်ဗာရေးမလဲဆိုတော့ this is heading 6ဆိုတဲ့ကျွန်တော်တို့ဟာနဲ့ပြန်ပြီးတော့စာရေးလိုက်မယ်ပြီးရင် h6 နဲ့ပြန်ပြန်ပစ်ပေးလိုက်မယ်အခုလုံးပြီးသွားတဲ့အခါမှာဒီကောင်ကိုဗာလုပ်မလဲဆိုတော့ save မယ်အဲ့တော့ file ထဲက save နဲ့ကျွန်တော် save မယ်တော့ဘယ်ထဲမှာ save မလဲဆိုတော့ desktop ပေါ်ကခုနကကျွန်တော်တို့ခဏလေးခဲ့တဲ့ html ဆိုတဲ့ folder ထဲမှာသွား save မယ်ဗာနာမည်နဲ့ save မယ်လဲဆိုတော့နော် heading.html ဆိုတဲ့နာမည်နဲ့ကျွန်တော်စိတ်မယ် all file ဆိုတဲ့ဟာကိုရေးထားလိုက်ပါတော့ heading.html ဆိုတဲ့နာမည်နဲ့စိတ်ပြီးပါဒီမှာ save ကိုကျွန်တော်တန်းထည့်လိုက်မယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ခုနကနော် save ထားတဲ့ heading ဆိုတဲ့နာမည်နဲ့ဒီထဲမှာဒီ folder ထဲမှာ file တစ်ခုရောက်နေတယ်အဲ့ဒီ file ကိုကျွန်တော်တို့ fetch လိုက်တဲ့အခါမှာနော်မတူညီတဲ့ heading ပုံစံလေးတွေနဲ့ကျွန်တော်တို့ပိတ်တစ်ခုကျလာတယ်အဲ့တော့ heading ဖြစ်တဲ့အတွက်ကြောင့်မဟုတ်သူဒီတချောင်း channel ပေါ့နော်အဲ့တော့ကျွန်တော်တိတက်ကြီး BR တို့เนาะ Pre တို့စသဖြင့်အဲ့လိုဟာမျိုးတွေလိုက်ပြီးတော့ထပ်ပြင်ကြမှာလို့သူဒီခေါင်းစဉ်ဖြစ်တဲ့အတွက်ကြောင့်မလို့ affiliate page ထဲမှာရေးတဲ့အတွက်ကြောင့်မလို့သူဒီ heading 1ဆိုရင် 1 လို့သူကသတ်မှတ်လိုက်တယ်ခေါင်းစဉ်1ခေါင်းစဉ်2ခေါင်းစဉ်3ပေါ့အဲ့လိုမျိုးသူကသတ်မှတ်လိုက်ပြီနော်ဒီမှာပေါ်တယ်အဲ့တော့ဒီဟာလေးကိုတော့ကျွန်တော်တို့သုံးရမယ်လို့ဆိုတာမျိုးမဟုတ်ဘူးအဲ့သူနဲ့ live page ညီမှုရှိတဲ့เนาะ heading တွေကိုကျွန်တော်တို့အဲဒီ web page တွေထဲမှာလိုအပ်တယ်လို့သုံးရတယ်အဲ့တော့ကျွန်တော်ကတော့6မျိုးရှိတဲ့အတွက်ကြောင့်မလို့6မျိုးလုံးကိုတစ်ခါတည်းသုံးပြထားပါတော့တကယ်တကယ် website ဒီဖြန်နေတဲ့အခါမှာဒီ6မျိုးလုံးကျွန်တော်သုံးချင်မှာသုံးမယ်เนาะ1မျိုး2မျိုး3မျိုးပေါ့အဲ့လောက်ပဲသုံးပါပေါ့ရရเนาะဒီမှာမြင်ရရเนาะအော်ဒီမှာလည်းကျွန်တော်မြင်ရပါတယ်ဒါဆိုရင်ကျွန်တော်တို့ heading ပဲเนาะအဲဒီဟာဆိုရင်ကျွန်တော်တို့ heading ပဲအော်အောက်မှာရေးထားတဲ့ဟာဆိုရင်ကျွန်တော်တို့ဘာလဲဆိုတော့ paragraph တွေเนาะအော် paragraph တွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီဒီပိုင်းရေးကြည့်မှာဗျဒီမှာ HTML Isabel ဆိုတဲ့ဟာတကူရယ်เนาะ in this html tutorial ဆိုတဲ့ဟာတွေတခုရေကျွန်တော်ရေးကြည့်မယ်။နောက်နောက်ထပ်ကျွန်တော်တို့ css တခုနေရေးကြည့်မယ်။ဘာလဲဆိုတော့ p ဆိုတဲ့ဟာနော် paragraph ဆိုတဲ့ဟာတိတောင်းအောင်ရေးပြမယ်။အဲ့တော့ heading အောင်ကျွန်တော်ဗာထည့်လိုက်ဆိုတော့ paragraph တော့ဘာကိုထည့်လိုက်ထားရှိတယ်။အဲ့တော့ကျွန်တော်ဒီမှာ window r notepad တခုထပ်ဖွင့်လိုက်မယ်။ပြီးရင်ထုံးစံတိုင်းနော်ကျွန်တော်တို့ html ပြန်ဖွင့်မယ်။ပြီးရင်ဒီမှာ html ပြန်ပိတ်မယ်။HTML ဖွင့်နေပြနေကြတဲ့မှာကျွန်တော်တို့ position နဲ့เนาะ website ပေါ်မှာ position နေရာကိုဘယ်ထဲမှာရေးရလဲဆိုတော့ body ထဲမှာရေးရတယ်အဲ့တော့ဒီ body ထဲမှာကျွန်တော်ဘာရေးမလဲပေါ့เนาะပထမဆုံးအနေနဲ့ကျွန်တော်တို့ heading 1ကို affiliate page လွတ်လိုက်မယ်အဲ့တော့ heading 1တဲ့ကိုကျွန်တော်တို့ဘယ်အကြောင်းလေးပေါ့เนาะဘယ်စာအကြောင်းလေးတွေကိုထည့်စီခြင်းလဲဆိုတော့ဒီစာအကြောင်းကိုထည့်စီခြင်းနဲ့ဒီစာအကြောင်းကိုထည့်စီခြင်းနဲ့တဲ့ကြောင့်ကျွန်တော် copy ပြီးလိုက်မယ်မရေးမိနေတော့ဘူးဒီ heading ထဲကိုကျွန်တော် detail ကိုထည့်လိုက်တယ်အော်အောက်မှာကျွန်တော်ဗာရေးမလဲဆိုတော့ဒီမှာဆိုရင်သူကအောက်မှာရေးထားတာကဒီ subscribe paragraph လို့ကျွန်တော်ခေါ်တယ်အဲ့တော့ subscribe တစ်ခုကို website တစ်ခုမှာ subscribe တစ်ခုကျွန်တော်ဖွင့်တယ်ဆိုရင်ဘာနဲ့ဖွင့်ရလဲဆိုတော့ p တက်နဲ့ဖွင့်ရတယ်အဲ့တော့ကျွန်တော်ဒီမှာ p ဆိုတဲ့ paragraph ရဲ့နာမည်တူတော့ p နဲ့ကျွန်တော်ဖွင့်လိုက်တယ်ပြီးရင် p နဲ့ပြန်ပေးလိုက်တယ်ကို position နဲ့စာသားကိုဒီ p တက်ဖွင့်ပေးကြတဲ့မှာကျွန်တော်ရေးလိုက်တယ်အဲ့ပြီးသွားပြီပေါ့ပြီးသွားပြီဆိုကျွန်တော်နောက်တစ်ပိုင်းကဘာလဲဆိုတော့ဒီခေါင်းစဉ်ပေါ့နော်ကျွန်တော် website ရဲ့ခေါင်းစဉ်ကိုကျွန်တော်ထည့်ခြင်းအဲ့တော့ဒီမှာဆိုရင် website ရဲ့ခေါင်းစဉ်အနေနဲ့เนาะဘာပေါ်လဲဆိုတော့ html tutorial ဆိုတဲ့နာမည်ပေါ်နေပေါ်နေတဲ့အကြောင်းကျွန်တော်ကဗာထည့်မယ်ဒီမှာဒီနေရာမှာကျွန်တော်တို့ header ထည့်မယ် header ပြန်ပေးမယ်เนาะ body ရဲ့အပေါ်မှာပေါ့အဲ့
body power က help တဲ့ effect ပေးကြတဲ့မှာကျွန်တော်တို့က title ဆိုတဲ့ tag ကိုကျွန်တော်တို့ effect ပေးလုပ်ပြီးထည့်မယ်ဒီမှာလဲကျွန်တော်တို့ဒီမှာ title ဆိုတဲ့အားနဲ့ထည့်မယ်အဲ့ထဲမှာကျွန်တော်တို့က html tu toria tutorial ဆိုပြီးကျွန်တော်နာမည်ထည့်လိုက်ပြီးပြီး file စေမယ်ဘာနာမည်နဲ့စေမလဲဆိုတော့ desktop ပုံမှာပဲကျွန်တော်တို့ html ဆိုတဲ့ခုနက folder ထဲမှာပဲဘာနာမည်နဲ့စေမလဲဆိုတော့နော် eg1.html ဆိုတဲ့နာမည်နဲ့ကျွန်တော်စေမယ်ပြီးဒီမှာစစ်ကိုနှိပ်လိုက်ဒါဆိုရင်ခုနက folder ထဲမှာ eg1 ဆိုတဲ့ဒီ file တခုရလာပြီအရလာတဲ့ဟာကိုကျွန်တော်ဒီမှာနှစ်ချက်ထောက်ပြီးတော့နော် sorry eg1 ကိုနှစ်ချက်ထောက်ပြီးတော့ကျွန်တော်ဖိတ်လိုက်တဲ့ခါမှာဘာရလဲဆိုတော့ခုနကနော်ဒီမှာ title title ဟောဘော heading တစ်ခုနဲ့အဲဒီမနီယာမှာကျွန်တော်တို့ဘာတွေ့ရလဲဆိုတော့နော်ဒီမှာကျွန်တော်တို့ paragraph တစ်ခုတွေ့ရဆရာဟုတ်ကဲ့ပြောပါပြောပါ description ချက်ကပို့ပါဟုတ်အခုကျွန်တော်ရေးလိုက်တယ်ဟုတ်လားဒီကောင်လားဟုတ်တယ်ဆရာဟုတ်ပို့လိုက်ပြီနော်အဲ့တော့ဒါကကျွန်တော်တို့ဒီရာကိုတန်ကြီးထားတဲ့ပုံစံပေါ့သူ့မှာကျတော့အဆုံးပါတယ်ဗျဒီဘက်တောက်မှာကျွန်တော်တို့ဒီ layout လေးတွေပါတယ်ဓာတ်ပုံလေးတွေပါတယ်ပေါ့နော်ကျွန်တော်မှာတော့ဘာမှမပါဘူးဒီတိုင်း print ပေါ့နော်ဒီတိုင်းကျွန်တော်ဘာမှမရှိတဲ့ web page တခုပေါ့နော်ဓာတ်ပုံတွေပါရင်မထည့်ရသေးတဲ့ web page တခုပေါ့ရရနော်စမ်းကြည့်ပါအဲ့ဒါကိုအဲ့တော့အဲ့ tab တွေထဲမှာကျွန်တော်တို့အလုံးမရသေးတဲ့ဟာတွေရှိကျွန်တော်ပြန်မေးလို့ရရနော်ဟယ်လိုကြားရလားဆရာတစ်ချက်တော့ပြပြလို့ရဘယ်ရပြရမှာလဲခုနကဟာလားခုနကပြလိုက်တဲ့ဟာโอเคโอเค
ဒါပြီးတော့ DR ပြီးွားပြီဒီနေ့အကုန်လုံးရရလားခိုင်မြင့်မကျွေရရလားရရဆရာလောက်ပြီးွားလောက်ပြီးွားပြီနော်လောက်ပြီးွားပြီဆိုရင်ကျွန်တော်နောက်တစ်ပိုင်းထပ်သွားမယ်နောက်တစ်ပိုင်းကပါလဲဆိုတော့လေကိုယ့်ရဲ့ဒီ web page ပေါ့နော်ကိုယ့်ရဲ့ web seminar ထဲကိုဓာတ်ပုံထည့်မယ်နော်ဘယ်လိုမျိုးထည့်မလဲပေါ့အဲ့တော့ဓာတ်ပုံလို့ပြောလိုက်ပြီဆိုတော့ねကျွန်တော်တို့မှာရွေးစရာနေရာနှစ်နေရာရှိလာတယ်ပထမနေရာက online ပေါ်ကတက်ပုံကိုထည့်မှာလားပေါ့เนาะဒုတိယနေရာကခုတ်ရဲ့ computer ပေါ်ကတက်ပုံကိုထည့်မှာလားပေါ့เนาะအဲ့တော့ပထမဆုံးအနေနဲ့ကျွန်တော်တို့ online ပေါ်ကတက်ပုံကိုရည်ထည့်ပြမယ်เนาะအဲ့တော့တက်ပုံထည့်မယ်ဆိုရင်ကျွန်တော်ဘာလုပ်ရလဲဆိုတော့ notepad တစ်ခုဖွင့်လိုက်မယ်ပြီးရင်ထုံးစံနဲ့ကျွန်တော်တို့ဒီမှာ html ဆိုတဲ့ဟာလေးတစ်ခုဖွင့်လိုက်မယ်နော်ဒီမှာ html ပြန်ပိတ်မယ်ခုနကတည်းပဲเนาะဒီရောက်လေးရေးခိုင်းတာကအလောက်ရောက်အောင်ဆိုပြီးတော့လေနောက်ကျွန်တော်တို့ထုံးစံတိုင်းအဲ body tab ကျွန်တော်တို့ဖွင့်မယ်ကျွန်တော် position နဲ့စာရာတွေအကုန်လုံးကိုဘယ်ထဲမှာပါရေးရလဲဆိုတော့ကိုယ့်ရဲ့ web page ပေါ်မှာ position နဲ့เนาะကိုယ့်ရဲ့ web seminar ပေါ်မှာ position နဲ့ဟာရာတွေအကုန်လုံးကို body ထဲမှာသွားရေးရတယ်เนาะနောက်ကျွန်တော်တို့ website ရဲ့ခေါင်းစဉ်ကို body ရဲ့ပေါ်မှာเนาะ help tab ဆိုတဲ့အထည်ပေါ်မှာသွားထည့်ရတယ်ဒီတိုင်းထည့်ရလားဆိုတော့မဟုတ်ဘူး help tab ထဲမှာမှကျွန်တော်တို့ title tab တစ်ခုထပ်ဖွင့်ပြီးတော့အဲ့ထဲမှာသွားထည့်ရတယ်နော်အဲ့တော့ဒီမှာကျွန်တော်တို့ title tab ကို affiliate ပေးလိုက်ပြီပြီးွားရင်ဒီမှာကျွန်တော်ဗာရေးမလဲဆိုတော့နော် image test တင်းဆိုကျွန်တော်နာမည်ပေးလိုက်မယ်ပြီးွားပြီအဲ့တော့ကျွန်တော် body ထဲမှာဗာထည့်မလဲဆိုတော့ဓာတ်ပုံတစ်ပုံထည့်မယ်ဓာတ်ပုံတစ်ပုံထည့်မယ်ဆိုရင်ဗာထည့်ရလဲဆို img ဆိုတဲ့ tab တစ်ခုထည့်ရတယ်အဲ့တော့ img ဆိုတဲ့ tab ထဲမှာဗာထည့်စရာမလိုဘူးလဲဆိုတော့ကျွန်တော်တို့ဒီ update လုပ်စရာမလိုဘူးနော် img ဆိုတဲ့ tabခုတည်းမှာကျွန်တော်ဗာထက်ထည့်ရတယ်ဆိုဓာတ်ပုံရဲ့စုကိုထည့်ရတယ်စုကိုအတူကောင်းနေနဲ့ src လို့ကျွန်တော်နာမည်ပေးတယ်နော်အဲ့တော့အဲ့စုရဲ့နောက်မှာဗာလိုက်ရတယ်ဆိုတော့ဓာတ်ပုံရဲ့တီနီယာလိုက်ရတယ်ဓာတ်ပုံရဲ့တီနီယာဆိုဥပမာအားဖြင့်ကျွန်တော်ကဒီမှာပေါ့ဓာတ်ပုံတွေတစ်ခုရွေးလိုက်မယ် best food တို့ကိုကျွန်တော်ရှာလိုက်မှာဗျာရှာလိုက်တဲ့အခါမှာဓာတ်ပုံတွေဒီမှာအများကြီးတွေ့ရတယ်နော်အဲ့အဲ့ထဲမှာကိုကြိုက်တဲ့ဓာတ်ပုံကိုကျွန်တော်ရွေးလိုက်မှာဗျာရွေးပြီးပိုက်ဒီမှာအဲ copy ဆိုပြီးတော့ကျွန်တော်ယူလိုက်မယ်နော် copy email address ဆိုပြီးယူလိုက်မယ်ပြီးမှရင်ဒီထဲမှာကျွန်တော်တို့ကသွားထည့်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဓာတ်ပုံရဲ့လိပ်စာအကုန်လုံးဒီဒီထဲကိုရောက်သွားပြီပြီးတဲ့အခါမှာကျွန်တော်တို့ကနော်ဒီ image tab ကြီးကိုပြန်ပိတ်ပေးလိုက်မယ်ပြီးရင်ဒါကို file ထဲကနေပြီးတော့ save ဘယ်မှာ save မှာလဲ desktop ပေါ်ကနော်ကျွန်တော်တို့ html ဆိုတဲ့ဒီ folder ထဲမှာဘာနာမည်နဲ့ save မှာလဲဆိုတော့အဲကိုစိတ်ကြည်တဲ့နာမည်နဲ့စိတ်တယ်ကျွန်တော်တော့ eg2.html ဆိုတဲ့နာမည်နဲ့စိတ်လိုက်မယ်ပြီးရင်အဲကျွန်တော်တို့ဒါကိုတစ်ချက်လောက်သွားပြီးတော့ကြည့်ကြည့်မယ်เนาะဘယ်လိုပုံစံပေါ်သလဲပေါ့ဒီမှာကျွန်တော်တို့ isabel2 ဆိုတဲ့ web page တစ်ခုရလာပြီဒီ page ကြီးကိုကျွန်တော်ကနှစ်ချက်ထောက်ကြည့်လိုက်တဲ့အခါမှာเนาะသူကနည်းနည်းလေးအဝိုင်းလည်ပြီးပါတော့ဘာရလဲဆိုတော့ဒီမှာတက်ပို့တစ်ခုကိုလေးဆရာဘယ်ကသွားရှာပြအောင်ဘယ်ကုတ်လဲဘယ်ကုတ်ကိုရှာမလဲမလိုက်လိုက်ဟယ်လိုအဲ့လေဟိုဟွာလေအခုဆရာထည့်လိုက်တဲ့ကုတ်အဲ့ကုတ်ကလေဓာတ်ပုံလေဒီမှာလေဒီမှာ right click ဒီမှာ copy image address ဆိုတဲ့ဟာလေဒီဟာလေးတွေ copy image address လုပ်ပြီးတော့ဟိုဘက်မှာကျွန်တော် paste သွားလိုက်ရင်ဝင်လေဒီမှာ right click နောက်ပြီးတော့ paste ဆိုပြီးသွားချလိုက်ရင်ဝင်လေဒီပုံမှာလေဒီမှာလေဒါပဲကုတ်ရဲ့ဒီဘက်မှာလေရလားဘောပွားလားโอเคအဲ့တော့အဲ့မှာကျွန်တော်ထည့်တော့ထည့်လိုက်တာပဲဒါပေမဲ့ဓာတ်ပုံကြီးအကြီးဖြစ်နေတယ်เนาะအဲ့ကျွန်တော်တို့ဒီမှာပေါ့အကြီးဖြစ်နေတဲ့ဓာတ်ပုံကြီးရအကြီးဖြစ်နေတဲ့အတွက်ကြောင့်မလို့ဘာလုပ်မလဲဆိုတော့ဒီဓာတ်ပုံကိုကျွန်တော်ရွယ်စားလျှော့မယ်အဲ့တော့ရွယ်စားကိုနောက်မှသွားထည့်လို့ရတယ်ဘာနဲ့ထည့်ရလဲဆိုတော့ white height စသဖြင့်အဲ့လိုမျိုးထည့်တယ်အဲ့တော့ကျွန်တော်ကတော့ဒီဓာတ်ပုံရဲ့ white ကိုနော်400ထည့်မယ်အဲ့ဒီဓာတ်ပုံရဲ့ height ကို300ထည့်မယ်နော်ပြီးကြတော့ကျွန်တော်တို့က file save နေလိုက်မယ်ပြီးဒီမှာဒီကောင်ကြီးကိုကျွန်တော်တို့ဘာလုပ်မလဲဆိုတော့ refresh ပြန်လုပ်လိုက်မယ်။အဲဒါဆိုရင်ကျွန်တော်ဒီမှာဓာတ်ပုံရေးစသည်400 300အရွယ်စားနဲ့ကျလာတယ်။ကျရယ်နော်။ဓာတ်ပုံရေးစားသွားပြင်လို့ရရယ်နော်။ဒီတစ်ချက်ပြန်ပြ။တစ်ချက် image ဒီမှာလေးဒီမှာဗျာတစ်ချက်ပြန်ပြဆိုတော့ခဏလေးကျွန်တော်တို့ကဘာရှိမလဲဆိုတော့ဒီမှာ img ဆိုတဲ့တက်တစ်ခုရှိမယ်။နော်ဒီ tab ထဲမှာကျွန်တော်ဘာထည့်ပြရမလဲဆိုတော့ကို position နဲ့ဓာတ်ပုံရဲ့လိပ်စာကိုထည့်ပေးရမယ်အဲ့တော့လိပ်စာကိုဘယ်ထဲမှာထည့်ရလဲဆိုတော့
SRC ဆိုတဲ့အထက်မှာထပ်ပြရတယ်အဲ့ SRC equal ဆိုပြီးတော့ကျွန်တော်နောက်မှာ double quote လေးနဲ့ affiliate page ထဲမှာကျွန်တော်တို့ရဲ့ထက်ချင်တဲ့ဓာတ်ပုံရဲ့လိပ်စာထပ်ပြရတယ်အဲ့တော့ကိုထက်ချင်ဓာတ်ပုံရဲ့လိပ်စာကဘာမှလဲဆိုတော့ကျွန်တော်ဒီမှာလိုက်ရှာကြည့်ခွဲဘယ်ပုံထက်ချင်နေပေါ့နော်ကိုထက်ချင်ဓာတ်ပုံကိုရပါပြီဆိုရင်ကျွန်တော်ဒီမှာထက်ဒီမှာ right click နှိပ်လိုက်ပြီးရင်ဒီမှာ copy email address ဆိုတဲ့ဟာလေးကိုရွေးနော်ပြီးသွားတဲ့ခါကျမှကျွန်တော်ဒီ double code affiliate page နှစ်ခုကြားထဲမှာ right click နှိပ်ပေးဆိုပြီးတော့ထားချလိုက်အဆင်ဒီမှာဓာတ်ပုံရဲ့ဒီလိပ်စာတွေအကုန်လုံးဒီအောက်မှာနော်ဒါတွေအကုန်လုံးဒီ copy image အတွက်နဲ့ရက်လာတဲ့ဟာဟုတ်ပြီနော်အဲ့တော့အမှမှာကျွန်တော်တို့မလုပ်မလဲဆိုတော့ဒီကောင်ကိုကျွန်တော်ဖိုင်ထဲကနေ save ကိုနှိပ်လိုက်မယ်အဲပြီးသွားပြီဆိုရင်အဲကျွန်တော်တို့မလုပ်မလဲဆိုတော့အဲ့ဒီဖိုင်ကိုသွားပြီးတော့ဖွင့်လိုက်မယ်ဖွင့်လိုက်တော့ဗာရတယ်နည်းနည်းလေးကြာလာတဲ့ခါမှာဒီမှာဓာတ်ပုံကိုရက်လာတယ်နားလည်လားခံမှုကြီးဟုတ်ပါမယ်ကြာပြီလားဒါတော့အင်တာနက်ပေါ်မှာရှိတဲ့ဓာတ်ပုံကိုတွားပြီးတော့ထည့်တာပေါ့အဲ့လိုမဟုတ်ဘူးပေါ့နော်တခြားကိုယ့်ကွန်ပျူတာထဲကဓာတ်ပုံကိုထည့်ကျင်နေဆိုရင်တော့ကျွန်တော်တို့ကဒီမှာအဲ့ဓာတ်ပုံကိုကိုယ့်ရဲ့ကွန်ပျူတာထဲမှာဒေါင်းလုဒ်ဆွဲထားလိုက်ပေါ့နော်ကျွန်တော်ကတော့ဒီပုံစံလေးဖြစ်ဖြစ်ပေါ့နော်ဒီမှာဒီပုံလေးကိုကျွန်တော်တို့က save image ဆိုပြီးတော့ထပ်ထားလိုက်မယ်ဘယ်မှာသွားစိတ်ထားမယ်ဆိုတော့ရတယ် download ထဲမှာစိတ်ထားမယ်ဆိုရင်ရတယ်ကျွန်တော်ကတော့ဘယ်မှာသွားစိတ်မလဲ desktop ပေါ်ကဒီ html ဆိုရဲဒီ folder ထဲမှာပဲကျွန်တော်သွားစိတ်ထားလိုက်မယ်ဟုတ်ပြီနော်အဲ save ပြီးသွားပြီဆိုရင်ကျွန်တော်တို့ကဘာထည့်မလဲအဲ့ဓာတ်ပုံထည့်မယ်ထည့်မယ်ဆိုတော့ကျွန်တော်ဒီ data method ကို fetch ထားမှာပဲထည့်ရမှာပဲအဲ့ဓာတ်ပုံရှိတဲ့နေရာကဘယ်နေရာလဲပေါ့နော်တစ်ချက်သွားကြည့်လိုက်မယ်ဒီမှာကျွန်တော်တို့ image ဆိုတဲ့နာမည်နဲ့ရှိနေတယ်သူဒီဒီမှာသွားထားရစီအောက်က user အောက်ကနော်စီအောက်က user အောက်ကဆိုပြီးတော့ဒီမှာကျွန်တော်တို့လိပ်စာတစ်ခုသွားတွေ့တယ်အဲ့ဒါကို copy ကူးပြီးရင်ဒီမှာဟိုထက်အော်ဒါကပြည့်စုံပြီလားဆိုတော့မဟုတ်ဘူးနော်ကျွန်တော်ဘာလို့သိလဲဆိုတော့ဓာတ်ပုံရဲ့နာမည်လို့သိတယ်ဓာတ်ပုံရဲ့အမျိုးအစားလို့သိတယ် property နဲ့ဆိုတော့ကြည့်လိုက်ပြီးတော့ဒီမှာ image ဆိုတဲ့နာမည်နဲ့နောက်အမျိုးအစားက gif နော်အဲ့တော့ကျွန်တော်တို့ဒီမှာဘာထည့်မလဲဆိုတော့နောက်ထပ် slash တစ်ခုထည့်မယ်ပြီးရင်ဒီမှာ image ဆိုတာထည့်မယ်ပြီး dot gif ဆိုပြီးကျွန်တော်ယူလိုက်တယ် file sit နော်အားလုံးပြီးသွားတဲ့ခါမှာကျွန်တော်ဘာလုပ်မလဲအခုနောက်ကဟာကို refresh ပြန်လုပ်လိုက်တော့ဘာရလဲကျွန်တော်တို့ကွန်ပျူတာထဲကို download ဆွဲထားတဲ့ဓာတ်ပုံဒီဒီထဲရေးဝင်သွားတယ်ရရနော်အော်ဒီ code လေးတွေပြပါဆိုတော့လည်းကျွန်တော်ဒီမှာ zone check ကနေပို့လိုက်မယ်နော်အဲ့တော့ဒီဟိုမီးပြတ်သွားလေခုမှပြန်ဓာတ်ပုံထည့်တဲ့ပုံစံကကျွန်တော် small visit မှာထည့်တဲ့ပုံစံနဲ့တူတယ်လေဒီမှာလည်းကျွန်တော်တူတူပဲလေဟုเออแล้วไอ้ double save มั้ยตัวนี้บาร์เนี่ย html ไอ้เนี่ยมา save ป่ะบาร์เนี่ย save มาเลยแบ็คกราวด์มัน save จินน่ะแหละอ๋อพอเลยGoogle เนี่ยมาตั๋วแชร์อ่ะเลยไอ้ double นี่แชร์ได้เลยแชร์ได้เลยแชร์ได้กูแชร์ไล่ไปแล้วแชร์ไป save ก่อน save ได้เลยทีมานี่กูไอ้คอมพิวเตอร์ได้ save save ได้เลยจ่ายได้ปุ๋งอยู่แล้ว save ได้เลยพี่มามาเราเปลี่ยนตั๋วแท้ป่ะอดิยาอ๋อအခုမှအပြည့်ကျွန်တော်တို့ဒီ나이ပုံလေးကျွန်တော်တို့ဆေးလိုက်မယ်ဗျနော်အဲ save image နဲ့ကျွန်တော်တို့ဆေးလိုက်တယ်အဲဆေးလိုက်တဲ့ခါမှာဘယ်မှာဆေးမလဲ desktop ပေါ်ကကိုကျဲတဲ့နေရာမှာဆေးလို့ရတယ်ဒါတော့လေအဲကျွန်တော်ကတော့ desktop ပေါ်ကဒီခုနက html folder ထဲမှာပဲနော် folder တစ်ခုထဲမှာပဲသွားဆေးလိုက်မယ်တူညီတဲ့ folder ထဲမှာပဲဆေးလိုက်မယ်ဆေးပြီးတော့ကျွန်တော်တို့ကအဲဓာတ်ပုံရဲ့ဓာတ်ပုံကိုကျွန်တော်တို့ရဲ့ web page ပုံမှာသွားထည့်ခြင်းတယ်ဒါဆိုရင်အဲဓာတ်ပုံရဲ့နော်ဒီနေရာနံပါတ်အမျိုးအစားပေါ့အဲ့ဒီဟာလေးကိုကျွန်တော်လိုက်ရွေးပြရမယ်အဲ့တော့ဒီဓာတ်ပုံကဒီပုံနော်အဲ့တော့အဲ့ပုံရဲ့တည်နေရာကဘယ်မှာရှိလဲဆိုတော့ကျွန်တော်ဒီမှာလိုက်ကြည့် C အောက်က user အောက်က zenway အောက်က desktop
အောက်က HTML အောက်ကနော်ဒီမှာသွားထွက်လိုက်ရင်ဒီမှာ location ချလာတယ်အဲ့ location အတိုင်းပဲအဲ့လိုမှမဟုတ်ဘူးကျွန်တော် location ချတဲ့ကြည့်ကြည့်နေစီမှာ property နဲ့သွားကြည့်ရတယ်ဒီမှာ C အောက်က user အောက်က server အောက်က desktop အောက်ကနော်ဒါ location ပဲအော်ဒီ location ကိုကျွန်တော်တို့ရဲ့ notepad ပုံမှာ copy ကိုထည့်လိုက်တယ် location တခုတည်းနဲ့ပြီးပြီလားဆိုတော့မပြီးဘူးဒီဓာတ်ပုံရဲ့နာမည်လိုသေးတယ်အဲ့တော့အဲ့ဓာတ်ပုံရဲ့နာမည်ကပါလေနော်ကျွန်တော်တို့ကအဲ့ဓာတ်ပုံရဲ့နာမည်ကို MA1 လို့ပြီးရတဲ့အကြောင်းမို့ MA1 အတိုင်းပဲကျွန်တော်တို့ copy ကူးမယ်နော်ပြီးရင်ဒီမှာ MA1 လို့ကျွန်တော်ထည့်လိုက်မယ်အော်ဒီ select တခုတော့နော် best select တခုတော့ထည့်ထားလို့လာပေါ့အဲ့တော့ဒီဓာတ်ပုံရဲ့မျိုးစားကပါလေပေါ့ကျွန်တော်ကမှတော့ဘာနဲ့ပေါ်နေလဲဆိုတော့ GIF နဲ့ပေါ်နေရတချို့မှဆိုရင် PNG နဲ့ပေါ်နေမယ်အဲ့တချို့မှဆိုရင် JPG နဲ့ပေါ်နေမယ်ကျွန်တော်တို့ GIF နော်ဒီမှာ GIF နဲ့ပေါ်နေရတဲ့အကြောင်းမို့ကျွန်တော်ကနောက်မှာမျိုးစားတူအောင်.gfif ဆိုကျွန်တော်ထည့်ပြလိုက်မယ်ပြီးရင် save လိုက်မယ် save ပြီးသွားတဲ့အခါမှာကျွန်တော်တို့ခုနက web page ကိုပြန်ပြီးတော့ refresh လုပ်လိုက်တဲ့အခါဒီဓာတ်ပုံကြီးပြန်ပြောင်းပြီးတော့ကျလာတယ်ရလားသဘောပေါက်လားကိုယ့်ရဲ့ web page ထဲကိုဓာတ်ပုံကြီးထက်တက်ပြီလားဟုတ်ဟုတ်ဟုတ်ဒီလိုကြည့်လား Okay okay လောက်ကြည့်လိုက်နော်เสียตะมี้ซั่นน่ะไม่อยากปองไม่พอไม่ถั่วล่ะถูกล่ะอ่ะสิงเราก็สกรีนให้แชร์ไปบาครับเบปองเลยเบปองนี่แท้จริงน่ะเลยดีมาฎับปองก็เออร์ปะနေတယ်ဒီမှာเออร์ติงตัดလိုက်ပြနေတယ်ပြနေတယ်เบปองแท้จริงน่ะเลยเราเน้นๆပြကြည့်ยีထားတဲ့ဟာလေးပြကြည့်ดีอ่ะอ่ะဒီမှာကဘာကြီးလဲသူကအဲ့လိုစာစာကအဲ့လိုစာသားပြီးတော့ပြန်ပြရမယ်ဒီမှာလေဒီ JPEG file ဆိုတာဘာကြီးလဲဒါကြီးอ่ะတော့ JPG ဆိုရပြီလေတော့ JPG ဆိုရပြီလေအဲ့ဒီอ่ะမလိုဘူးလေနာမည်ကဘာလဲဒီနာမည်လား melody ဆိုရဲနာမည်လားဟုတ်တယ်ဟုတ်တယ်အဲ့တော့ melody တော့ JPG ဆိုရပြီလေနောက်နောက်ကတွဲလုံးမလိုဘူးလေတော့ JPG ဆိုရပြီဒီ select ကဘာလို့ဘူးလဲဒီ select ကဒီ select မလိုဘူးလေအကျဉ်းဆိုင်ကြည့်ရအောင်။ရစီပြန်ကြည့်ကြည့်။ဟုတ်။တဲ့တော့တမိတော့မရဘူး။မရဘူးဆိုရင်ကျွန်တော်ကိုလေးစကရင်နဲ့ share ပေး။ဟုတ်။တက်ပုံထက်တာဘယ်လိုဖြစ်နေအဲ့ဒါဆိုရင်မရဘူးမရဘူးဆိုရင်နည်းနည်းပြကြည့်။ဘာထက်တာလဲ။ m.jpg ရဲ့အဲ့တော့ဒီမှာကြီးကဘာကြီးလဲ။ဒါကြီးက။ဘယ်အားလဲကြာ။ဒီမှာလေဒီမှာဘာဖြစ်လို့ဒီကြီးက select ဖြစ်နေရတယ်။ဘယ် select ဖြစ်ရမှာလေ။ဟော။ပြရလားအင်းလေးဘက်ဆက်လက်ပြရမှာလေရပြီအဲ့တော့ပြန်ပြီးတော့ save လိုက် file save in refresh ဖြစ်နေကြီးမရဘူးဓာတ်ပုံကဘယ်မှာလဲဓာတ်ပုံကဘယ်မှာဓာတ်ပုံဘယ်မှာအာဓာတ်ပုံကဘယ်မှာအေးဓာတ်ပုံကအေးဘာလို့ဒီမှာပြအေးကြည့်လိုက်ကြည့်ဓာတ်ပုံဘယ်မှာချက်လိုက်ကြည့်လိုက်ကြည့်အဲ့တော့ image ဆိုတဲ့နာမည်နဲ့ .jpg နော်နေရာကလည်း HTML သွားကြည့်ကြည့်အဲ့ဒါဒီခုနကပြန်ဖွင့်အဲ့တော့ဓာကြီးကိုကျွန်တော်ဓာဘက်ကုတ်နှစ်ခုတည်းမှာထည့်ရမှာနေဟောဓာဘက်ကုတ်ကျန်နေဓာကယူဇာကထည့်လိုက်ဓာဘက်ကုတ်တစ်ခုထည့်လိုက်အေးဆရာကယူဇာက osu out က desktop out က m.jpg ဟော save လိုက်ပြီးရင်ပြန်ပြီးတော့ refresh ပြန်လုပ်ကြည့်ได้มั้ยล่ะพอไว้เลยอ๋อ
။နော်ရပြီနော်။ခိုင်မြင့်မှုကျော်ရောရလား။ကြာခဏလေး။ပုံမပြန်ပြောင်းသွားလို့။အင်းအင်း။ချားပုံပြန်ဆန်းကြည့်ရအောင်။ညီမပေါ်ချားပုံပြန်ဆန်းကြည့်ပါ။ไม่อยากอ่ะไม่อยากรู้สิงั้นเราสกรีนแชร์ไปเลยสร้างต่อสู่ยาล่ะยาล่ะเสียโอเคโอเคเมมโมจอก็เลยไอ้มายีได้เนาะโน้ตแป๊กก็ประมาณแหละอ่าโน้ตแป๊กขึ้นเลยဖြစ်လိုက်ပြီဆိုရင်အဲ့မှာကျွန်တော်တို့ဒီ image testing ဆိုလို့ရေးထားတဲ့ဒီ file name ကနော်အဲ့တော့အဲ့မှာ right click နှိပ်ပြီးတော့ open with notepad ပြန်လုပ်လိုက်ဒီမှာရပြီလေဒီမှာအောက်မှာပေါ်နေတယ်လေဟုတ်တယ် right click နှိပ် open with notepad အဲ notepad လိုက်ရှာ notepad ကဘယ်ရောက်သွားလဲအေးဘယ်မှာ notepad okay အဲ့မှာကျွန်တော်တို့ရရတယ်နော်အဲ့တော့နာမည်ကဘယ်လိုဖြစ်နေတာလဲနာမည်ကြီးကဒီနာမည်ကြီးဖြစ်လိုက်လေဒီနာမည်ကနာမည်ကသူ့နာမည်ကြီးကအဲ့ဟုတ်ပြီသူ့နာမည်ပဲဟုတ်ပြီအဲ့နာမည်အကုန်လုံးဖြစ်လိုက်အကုန်လုံးဖြစ်ပြီးတော့ပြန်ယူမယ်အဲ့ဓာတ်ပုံပြန်ဖွင့်နော်အဲ့ဓာတ်ပုံပြန်ဖွင့်ကြည့်ပါဟိုပါဘယ်တော့ရောက်ပါလိမ့်မယ်အဲ့ဟိုပါဘော HTML ဆိုတဲ့ folder ထဲမှာလေ desktop ပုံကဟောဘယ်ဟုတ်ခင်ဗျဟိုမှတည်းဒီမှာအဲ right clinic property သူ့ရဲ့နံပါတ်ကပါတယ်အဲ့နံပါတ် copy ကူอืม copy ဒီသွားထည့်အဲ့နံပါတ် control v ရပြီအဲ့ဒါဆိုရင်ကျွန်တော် refresh save ပြီးတော့ refresh ပြန်လုပ်ကြည့် save လိုက် file ထဲကနေ save လိုက်အဲ့လိုလုပ်စရာမလိုဘူးလေ save တာကဘယ်လိုဖြစ်လဲအဲ့လိုမျိုးလဲ save နေတာရထားပါတော့ဒီမှာ refresh ပြန်လုပ်လိုက်哇哦ไอ้ปองก็อาเซมบีลาขึ้นมาถ้าสมมุติญาณนี้ได้ขึ้นไปตะชาหมดแท้จริงไอ้ตะชาหมดแท้จริงญาณแล้วก็เมโลดี้ชาหมดแท้ไอ้ป่ะอะแท้หมดเลยป่ะต่อวีซ่าลงอ่ะหัวไปนี่หมดเนี่ยเฮ้ยพอดีมาไอ้เมโลดี้ซื้อปองขนาดเปลี่ยนซะจิเปลี่ยนซะจิเอมูเลติปองเราก็หากุมันเนี่ยเดี๋ยวอ่ะแม่สิအဲ့ဒါမှာ right click ထောက် right click left click right click ထောက် right click ထောက် property ပြန်သွား
ဒီမှာကျွန်တော်တို့ C အောက်က user အောက်က download ဆိုတဲ့နေရာမြင်ရလား location မြင်လားဟုတ်နော်ဒီမှာ also အောက်က download အောက်ကအမှ copy ကူကြပြီခုနက file ပြန် print ခုနက html file ပြန် print html file မှာက desktop ဖြစ်နေတယ် record open with record မနေတယ် no right ဒီဘက်ထိအောင်ထိအေးဟုတ်ပြီထိအောင်ဖွင့်လေright great မဟုတ်လားကအယူ right great ညဖွေးလေပြန်ဖွေး open way no pet အဲ့မှာကျွန်တော်တို့ဒီမှာ download ပဲလားအဲ့အရာတခုလို့ဖြစ်တယ်အေးဖြတ်လိုက်လေအဲ့တခုလို့ဖြတ်ချလိုက်ဟုတ်ပြီအေး html ဆိုတဲ့ဟာပါဖြတ်ချလိုက်အဲ့အဲ့ဒါဘာလို့ထားတာလဲဖြတ်ချဟုတ်ပြီ control v နဲ့ပြန်ထား control v ရပြီ find save တက်လိုက်တော့နော် save ပြီလား find ဘာကြည့်ရလဲဒီမှာ save လောက်နေတယ်ဘယ်လိုစိတ်နေရလဲဒီမှာဘယ်လိုထားလိုက်ရာအခုနကဘာလို့ဖြစ်လို့နေရာ location မှာတခုနေပို့နေတာလဲကျွန်တော်တို့အော် HTML ကြီးထည့်လိုက်လို့အင်းလေ HTML ကဘာဖြစ်လို့ထည့်တာလဲညီမအဲ့လိုတော့မလုပ်နဲ့လေဟာစလုံးထည့်လိုက်တာကိုယ့်ကိုကိုယ့်ကိုလိုက်ပြီးတော့ရှောက်ပြီးတော့မထည့်နဲ့လေကျွန်တော်ပြောချင်တာလိုလေးပဲလေဓာတ်ပုံတဘူထည့်မယ်ဓာတ်ပုံတဘူထည့်မယ်ဆိုရင်ကျွန်တော်တို့ပထမဆုံးအနေနဲ့ဘာလို့လဲနေရာလို့တယ် location လို့တယ်ဓာတ်ပုံကဘယ်နေရာမှာရှိလဲ location နောက်မှာဘာထည့်လိုက်မလဲlocation နောက်မှာကျွန်တော်တို့ကဓာတ်ပုံရဲ့နေเนาะနေရဲ့နောက်မှာကျွန်တော်ပါလိုက်မယ်ဓာတ်ပုံမျိုးစား type အဲ့တော့ဒီမှာကျွန်တော်တို့ကဓာတ်ပုံမျိုးထည့်လိုက်ပြီเนาะအဲ့ဓာတ်ပုံဒီဘယ်နေရာမှာပဲရှိရှိအကြောင်းမဟုတ်ဘူးเนาะ download ထဲမှာလည်းရှိနေရှိမယ်เนาะကျွန်တော်တို့ဒီမှာเนาะအဲဒီထဲမှာလည်းရှိရှိမယ်ဒီပုံကြီးဖြစ်နေဖြစ်မယ်เนาะဘယ်ထဲမှာပဲရှိရှိပေါ့အဲ့တော့ location ထောက်ဝီဆိုကျွန်တော်ဒီမှာ right click နေ property ကိုနေဒီမှာကျွန်တော်တို့ဒီမှာ c အောက်က user အောက်က zero အောက်က html basic ဆိုတဲ့ဟာလေးကျွန်တော်မြင်ရတယ်ဒါဒီပါလဲဆိုတော့ location ပဲဟုတ်ပြီ location နောက်မှာကျွန်တော်တို့ကနာမည်လဲလို့ရအောင် vessel တကူထက်ပြလိုက်တယ်နာမည်ကပါလဲအဲ့တော့ဒီနာမည်က DDF တဲ့เนาะအဲ့တော့ DDF ဆိုတော့ DDF ပေါ့ကျွန်တော်တို့ copy ကူးလိုက်နာမည်เนาะအဲ့တော့ဒီမှာ name ဆိုတော့ဒီမှာ control v ဟုတ်ပြီနေရဲ့နောက်မှာပါလိုက်လဲကျွန်တော်တို့ dot amuser လိုက်တယ်เนาะအဲ့တော့ဒီဓာတ်ပုံရဲ့ amuser ကပါလဲဒီမှာကျွန်တော်တို့ဒီဓာတ်ပုံရဲ့ amuser ဒီမှာ png နော်အဲ့တော့ dot png ဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ကအနောက်မှာဒီမှာ png ဆိုပြီးကျွန်တော်ရိုက်ထည့်လိုက်တယ်ဒီလောက်ပဲလေဘာမှခက်ခဲနေလို့ဒီလောက်ပဲလေအဲ့တော့အဲ့ဒါကြီးကိုကျွန်တော်ကဘတ်တဲထည့်ပေးရလဲဆိုတော့ထုံးစံတိုင်းဒါဘက်ကုတ်နှစ်ခုချထဲမှာကျွန်တော်တို့ထည့်ပေးရတာပေါ့ဒီမှာကျွန်တော်တို့ control v နဲ့ထည့်လိုက်ပြီးဒီမှာ file save နော်အဲ့တော့ဒါကြီးကိုကျွန်တော် refresh ပြန်လုပ်လိုက်တဲ့အခါမှာဘာရလဲဆိုတော့ခုနကထပ်ပုံဒီပုံရလာတယ်မြင်ရလားဒီပုံလေးတော့မှတ်မိပဲထင်တယ်ဒီတော့ပဲလေမှန်ပြီရဆရာဟုတ်မှန်ပြီဟုတ်ပြီเนาะအဲ့တော့ဒါကတော့ကျွန်တော်တို့ကဒီဓာတ်ပုံကိုယ့်ရဲ့ website ထဲကိုဓာတ်ပုံဘာလို့ညာလို့ထည့်တာပေါ့အခုဒီခါမှာကြတော့ကျွန်တော်တို့ကဘာထည့်မလဲဆိုတော့ဓာတ်ပုံထည့်တာမဟုတ်ဘဲねเนาะအဲတခြားကျွန်တော်တို့တခြားတစ်ခုထည့်မယ်တခြားတစ်ခုဆိုတဲ့နေရာမှာ web page ဒီကိုကျွန်တော်ပွားညွှန်းမယ်เนาะတခြားတရံမှာကျွန်တော်တို့က website တစ်ခုတည်းဝင်လိုက်တယ်เนาะဒီမှာဘာ website လဲဆိုတော့ဥပမာ amazon.com ဆိုတဲ့ website တည်းဝင်လိုက်တယ်နော်ဒါကျွန်တော်တို့ကဒီအခု amazon.com လို့ရထည့်လိုက်ပြီဆိုတာနဲ့မင်းနေရတဲ့ website ပြီဘာလဲဆိုတော့ payment website နော်အဲ့တော့ payment website ကိုကျွန်တော်တို့ကများသောအားဖြင့်ဘာနဲ့စိတ်လေးစိတ်တာရှိလဲဆိုတော့ဘာနာမည်နဲ့စိတ်လေးစိတ်တာရှိလဲဆိုတော့ index.html ဆိုတဲ့ဒီနာမည်နဲ့ကျွန်တော်တို့စိတ်တယ်နော်အဲ့တော့ကျွန်တော်တို့ရဲ့ဒီ web page နော် website တစ်ခုမှာ web page တွေအများကြီးရှိတယ်အဲ့ဒီ web page တွေအများကြီးကြီးကျွန်တော်တို့ကဒီ run လိုက်တယ်အကုန်လုံးဒီပြန်နေတယ်အကုန်လုံးပြန်နေတယ်ပေါ်နေတာမဟုတ်ဘူးသူဒီပထမဆုံးနေတယ်ဘယ် web page ကိုအရင်ပေါ်ပေးလဲဆိုတော့ index.html ဆိုရဲဒီ web page ကိုအရင်ပေါ်ပေးတယ်အဲ့ဒီ web page ပေါ်သွားပြီးမှမှာအဲ့ဒီ web page ကနေမှတစ်စစ်ကျွန်တော်ဘယ်သွားလဲဆိုတော့ဥပမာအဖြစ်ကျွန်တော်ဒီနော် customer service ဆိုတဲ့နော်ဒီပိုင်းကိုသွားကြည့်နေဆိုရင် customer service ဆိုတဲ့အပိုင်းကိုတစ်ချက်ထပ်လိုက်တာ ਨੇ အဲ့တော့နောက်ထပ် web page တစ်ခုတည်းလည်းသူကရောက်သွားတယ်အဲ့ဒါပါလဲဆိုတော့ customer service ဆိုတဲ့ web page တစ်ခုတည်းကိုသွားပြီးတော့ရောက်သွားတာကြားမလားနော်သဘောပေါက်လား
เนาะဆိုတော့ကျွန်တော်ကခုနကဝက်ပေ့ပြီဗာလဲဆိုတော့ ender.html နဲ့ဖတ်ထားတယ်ဝက်ပေ့နောက်ဒီဝက်ပေ့ဒီ customer-service.html နဲ့ဖတ်ထားတယ်ဝက်ပေ့ပေါ့ဟုတ်ပြီအဲ့တော့အဲ့လိုမျိုးကျွန်တော်တို့ဝက်ပေ့တစ်ခုနဲ့တစ်ခုနဲ့တစ်ခုနဲ့เนาะဝက်ဆာမင်တာတစ်ခုနဲ့တစ်ခုနဲ့ကြားထဲမှာညှောနေဆိုဗာနဲ့ညှောရလဲဆိုတော့ကျွန်တော်တို့ anchor ဆိုတဲ့เนาะ a ဆိုတဲ့ depth နဲ့ကျွန်တော်တို့ညှောရတယ်အဲ့တော့ a နောက်မှာကျွန်တော်ဗာရေးရလဲဆိုတော့ href ဆိုတဲ့ဒီဟာရေးရတယ်အဲ့နောက်မှာဗာကျွန်တော်တို့ဗာထည့်ရလဲဆိုတော့ကျွန်တော်တို့ညှောညင်တဲ့ web page ရဲ့လိပ်စာပေါ့ဥပမာအဖြစ်ဒီမှာ amazon.com ပါဆိုဒီ amazon.com ဒီဟာပေါ့ဒီလိပ်စာကြီးပေါ့ဒီဘောဟာကြီးတခုလုံးကျွန်တော်တို့ copy ကူးလိုက်ပေါ့ပြီးမှဒီ href ရဲ့နောက်မှာကျွန်တော်တို့ control v နဲ့ထည့်လိုက်ထည့်ပြီးတော့ရင်ပြန်ပိတ်လိုက်ပြီးရင် anchor tag ကိုကျွန်တော်တို့ကဘာလုပ်မလဲဆိုတော့ပြန်ပြီးတော့ပိတ်ပြီးမယ်နော်ပိတ်ပြီးပြီးတော့ရင်ဒီ website ရဲ့နော်ဒီ website ရဲ့နာမည်ကဘာလဲဆိုတော့ customer service အဲ့တော့ customer service ဆိုကျွန်တော်တို့ကcustomer service ဆိုတဲ့နာမည်ကိုကျွန်တော်ရေးလိုက်မယ်အဲ့တော့ customer service ဆိုတဲ့နာမည်နဲ့ဟိုဘက်မှာသွားကြောင်းနေပြီပေါ့နော်အဲ့တော့ဒီຢာကြီးတစ်ခုလုံးကျွန်တော်ဘယ်ထဲသွားထည့်ရမလဲဆိုတော့ body เนาะ body tab affix နဲ့ page နဲ့ကြားထဲမှာသွားထည့်ရမယ်เนาะအဲ့တော့ body ဒီဘယ်ထဲမှာရှိလဲဆိုတော့ html affix နဲ့ page နဲ့ကြားထဲမှာရှိတယ်အဲ့တော့ကျွန်တော်ဒီမှာ html နဲ့ကျွန်တော်ဖိလိုက်မယ်အောက်ဆုံးမှာကျွန်တော်တို့ဘာနဲ့ပြန်ပိတ်မလဲဆိုတော့ကျွန်တော် html နဲ့ကျွန်တော်ပြန်ပိတ်မယ်เนาะပြီးရင်ဒါကိုကျွန်တော်စိတ်လိုက်မယ်เนาะဘယ်တက်မှာစိတ်မလဲဆိုတော့ desktop ပေါ်ကခုနကကျွန်တော်တို့ html ဆိုတဲ့ဒီ folder ထဲမှာပဲဘာနာမည်နဲ့စိတ်မလဲဆိုတော့အဲ eg ပေါ့ကျွန်တော် eg3.html ဆိုတဲ့နာမည်နဲ့ကျွန်တော်စိတ်လိုက်မယ်เนาะအဲစိတ်ပြီးွားရင်သွားကြည့်ကြည့်မယ်ဗျဘယ်လိုအခြေအနေရှိလဲပေါ့เนาะတစ်ချက်သွားကြည့်ကြည့်မယ်အဲ့တော့ eg3 ဆိုတဲ့နာမည်နဲ့ကျွန်တော်ဒီဘက်ကိုရောက်နေပြီအဲ့တော့ကျွန်တော်က right click နေတဲ့ခါမှာဒီမှာကျွန်တော် customer service ဆိုတဲ့နံပါတ်လေးတစ်ခုချလာတယ်เนาะဒီမှာကျွန်တော်ရေးထားတဲ့နံပါတ်ပေါ့ဒီ anchor tag ဒီနေရာမှာကျွန်တော်ဒီနေရာမှာ anchor tag affix နဲ့ page နဲ့ဒီနေရာမှာရေးထားတဲ့နံပါတ်ပေါ့เนาะအဲ့တော့ဒီ customer service ဆိုတဲ့ပုံကိုကျွန်တော်တို့ကတစ်ချက်ထွက်လိုက်ပြီဆိုတာ ਨੇ ခုနကကျွန်တော်လက်ချစ်ထားတဲ့ဒီ Amazon ရဲ့ customer service ထဲကိုတန်းရောက်သွားတာပေါ့နားလည်လားသဘောပေါက်လားတခြား website တွေကိုတွားညှောတဲ့ခါကျရင်လေဒီ A နဲ့ချိန်ထားရတယ်เนาะကျွန်တော်တို့မှာဘယ်လိုပုံစံမျိုးပေါ်နေလဲဆိုတော့အဲ့လိုချိန်လို့ရအောင်ဒီမှာနော်အပြာရောင်စာချောင်းလေးကိုဒီလိုမျိုးကျွန်တော်တို့ကအင်တာထားတဲ့ပုံစံနဲ့ပေါ့နော်ဒီပုံမှာသွားထွက်လိုက်ရင်လက်ညှိုးပုံလေးပေါ်တယ်အဲ့မှာသွားထွက်လိုက်ပြီဆိုရင်ကျွန်တော်တို့ကဟိုဘက်ကိုရောက်သွားတယ်အဲ့တော့ကျွန်တော်တို့ကနော်ဒါကတော့အင်တာနက်ပေါ်မှာရှိတဲ့တခြား web page တွေကိုသွားချိန်တာပေါ့ကျွန်တော်တို့အဲ့လိုမဟုတ်ဘူးအင်တာနက်ပေါ်မှာရှိတဲ့တခြား web page တွေကိုသွားမချိန်ချင်ဘူးဒီ isabel 1 တို့ 2 တို့ heading တို့စသဖြင့်အဲ့လို web page တွေကိုသွားချိန်ချင်ဆိုကျွန်တော်တို့ကအဲ့ web page တွေရဲ့တည်နေရာကိုကျွန်တော်တို့သိပို့လို့လေအဲ့တော့ဒီမှာကျွန်တော် right click top property ပြီးရင်ဒီမှာဒီနာမည်ကိုကျွန်တော်တို့ယူနော်အဲ့ဒီနံပါတ်ကိုကျွန်တော်တို့ယူလိုက်မယ်ဒီနေရာကိုမချိတော့ဘူးချားနေရာချိမယ်ဒါဆိုရင်ကျွန်တော်ဒီမှာဒါပဲကိုနှစ်ခုကြာနေမှာဒီနေရာထည့်လိုက်ပြီးရင်အဲနံပါတ်ကနော်ဘာနံပါတ်လဲပေါ့နော်ဘာနံပါတ်လဲဆိုတော့ heading ဆိုရင်နံပါတ်နော်အမျိုးအစားကဘာလဲမျိုးအစားက .html အဲ့တော့ကျွန်တော်တို့ဒီမှာ slash ဒီမှာ heading ဆိုရင်နံပါတ် .html အဲ့တော့ဒီ heading ဆိုရင်နံပါတ်တက်ထားတဲ့နော် html web page ကိုသွားချိန်လိုက်တယ်ပြီးဒီမှာ file ထဲကနေ save ကိုနေလိုက်တယ်ဟုတ်ပြီဒါဆိုကျွန်တော်တို့ဒါကိုစမ်းကြည့်မယ်နော်အပေါ်မှာ html ကျန်ခဲ့ရင်ဘယ်မှာလဲဒီရလားနောက်ဘက်မှာ html မှန်လေဘာဖြစ်လဲဟောအေးမှန် sorry ဒီမှာနော် html နော် save လိုက်မယ်နော်အဲ့တော့အဲ့ web page ကိုကျွန်တော် isabel 3ဆိုတဲ့ web page ကိုကျွန်တော်စေးထားလိုက်တယ်ဒီမှာ customer service ဆိုတဲ့နော်ဒီပုံမှာတစ်ချက်ထွက်လိုက်တော့ဘာရောက်ပါလဲ heading page ကိုတို့ကတန်းရောက်ပါတယ်ဆိုလိုချင်တာကကျွန်တော်တို့ဒီမှာကိုယ့်ရဲ့ computer ပုံမှာပေါ့နော်အဲ web server တစ်ခုထားလိုက်တယ် web server တစ်ခုထားလိုက်တယ်ကိုယ့်ရဲ့ computer ပုံမှာဘာရှိမလဲဆိုတော့ဒီလို web page တွေအများကြီးရှိမယ်အဲ့ဒီ web page တွေအချင်းချင်းကြားထဲမှာအာဒီလိုနီးနဲ့ကျွန်တော်တို့ကပြန်လန်းပြန်ချိန်ထားတာနားလည်မလားအဲ့တော့ကျွန်တော်တို့ကဒီမှာ isabel 1ဆိုတဲ့ဒီ web page ကိုကျွန်တော်ချက်ချင်တယ်ရသည်တယ်ကျွန်တော်တို့ဗာထက်ထက်မလဲဒီမှာကျွန်တော်တို့ anchor tag ကိုကျွန်တော်ပြန်ဖွင့်เนาะပြီးရင်ဗာထက်မလဲ href เนาะ href ရဲ့နောက်မှာဗာလိုက်လဲကျွန်တော်တို့ချက်ချင်တဲ့ website ရဲ့လိပ်စာပေါ့เนาะအဲ့တော့ကျွန်တော် isabel 1ဆိုတဲ့ website ရဲ့လိပ်စာကိုကျွန်တော် right click တော့ property နဲ့ကြီးလိုက်အဲ့တော့ဒီမှာဒါက location เนาะသူ့ရဲ့နေရာအဲ့ဒီ isabel 1ဆိုတဲ့ file ရဲ့ဒီနေရာနော်ဒီနေရာပြီးွားပြီဒီနေရာပြီးွားရင်သူ့ file ရဲ့နာမည်နာမည်ကဘာလဲ eg1 နော်အမျိုးအစားကဘာလဲအမျိုးအစားက .html
အဲ့တော့ကျွန်တော်ဒီမှာ eg1.html လို့ကျွန်တော်ပြလိုက်မယ်ပြီးရတဲ့အခါမှာဒီ anchor tag အကြီးမှာကျွန်တော်တို့အဖွဲရှိတယ်လေအဖွဲရှိတဲ့အတွက်ကြောင့်ကျွန်တော်တို့မလုပ်နဲ့ anchor tag ကိုကျွန်တော်တို့အပိတ်တစ်ခုပြန်ထားလိုက်မယ်အဲ့တော့ anchor tag အဖွဲနဲ့အပိတ်နဲ့ကြတဲ့မှာဘာထက်မလဲဆိုတော့ကျွန်တော်တို့က position နဲ့စာသားပေါ့ဥပမာအဖြစ် click here ဆိုတဲ့ဟာမျိုးပေါ့ဒီနေရာကို click ပါလို့ကျွန်တော်တို့ပြောလိုက်ရတဲ့ဟာမျိုးပေါ့နော်အဲ့တော့ဒီမှာ file ကို save ပြီးရင် refresh ပြန်လေးလိုက်ဒီမှာကျွန်တော်တို့ criteria ဆိုတဲ့စာပေါ်လာပေါ့မပေါ်ဘူးเนาะမပေါ်ဘူးဆိုတော့ပြန်ဖွင့်ကြည့်မယ်မပေါ်ဘူးဖြစ်နေတယ်မဖြစ်လို့မပေါ်တာလဲဆိုတော့နော် save ပြီးပါ යි အဲဒီမှာကျွန်တော်တို့မလုပ်နဲ့မပေါ်ဘူးเนาะမပေါ်ဘူးဆိုတော့အပေါ်ကဟာတစ်ခုကျွန်တော်ဖြတ်လိုက်မယ်နော်ဖြတ်လိုက်ပြီးတော့ဒီမှာ file ရဲ့က save ကိုကျွန်တော်နှိပ်မယ်နော်ဘာဖြစ်လို့မပေါ်လဲမသိနော်မပေါ်ဘူးဆိုတာက HTML မပေါ်ရမယ်နော်မပေါ်ဘူးဖြစ်နေတယ်အဲ့ဘာတခုခုတက်နေတာနော်မပေါ်ဘူးဆိုတာကတခုခုအဲ့တော့ဘာ error တက်နေတယ်တော့ကျွန်တော်မသိသေးဘူးခဏလေးဒီမှာကျွန်တော်တို့ have တက်ထည့်လိုက်မယ် have တက်ပြန်ပေးမယ်ဒီထဲမှာမှကျွန်တော်တို့ကနော်ဒီ title တက်ဖွင့်မယ် title အဲ့ဒီ title နော် तू က notepad ပေါ်မှာရေးရဲဆိုကျွန်တော်တို့ variable တက်နေတယ်ဆိုတော့ရေးတဲ့ဆိုမသိနိုင်ဘူးနော်နည်းနည်းတော့အဲ့လိုပြဿနာတော့ရှိတယ်အဲ့တော့ဒီမှာကျွန်တော်တို့ကအဲ lib testing ပေါ့ page lib test ဆိုတဲ့နာမည်ပေးလိုက်မယ်ပြီး file save ပြီးတဲ့အခါမှာကျွန်တော်အေးရကိုတစ်ချက်လောက်တော့ဖိတ်ကြည့်မယ်နော်တော့ဖိတ်ကြည့်မယ်ဆိုတော့ဒီမှာကျွန်တော်တို့3ပေါ့နော်3ဆိုတဲ့ page ကိုတော့ဖိတ်ကြည့်မယ်နော်ဘာနာမည်ပဲလဲမပေါ်ဘူးဖြစ်နေနော်ဘာ page list test တူနေမှာတော့ပေါ်တယ် anchor tag ထဲမှာထည့်ထားတဲ့ဟာမပေါ်ဘူးဖြစ်နေတယ် anchor tag aher ဟော sorry ဒီမှာကျွန်တော်တို့ဒါပဲကိုတစ်ခုချက်နေတာ save နေမယ်ပြီးမှ refresh script here ဆိုတဲ့နာမည်နဲ့ပေါ်လာတယ်မြင်ရလားအဲ့ဒီဟာကိုကျွန်တော် click လိုက်မယ်ဆိုရင်ခုနကနော် HTML page စီကိုဒီမှာရောက်အောင်မယ် isabel 1ဆိုတဲ့ page စီကိုရောက်အောင်ပေါ့အဲ့တော့နောက်တစ်ခုကျွန်တော်တို့နောက်တစ်ခုကျွန်တော်ထပ်ပြစ်ကြည့်မယ်ဒီထဲမှာနော်ဒီထဲမှာကျွန်တော်ကြည့်မယ်အဲ့တော့ CEO က user out ကနော် isabel blog isabel 2ဆိုတဲ့ page စီကိုကျွန်တော်သွားမယ်နာမည်ကိုကျွန်တော်တို့ကဘယ်ပေါ်မှာ claim သွားမလဲဆိုတော့ go to eg2 ဆိုတဲ့နာမည်နဲ့ပြန်အောင်သွားခိုင်းလိုက်မယ်အော်ဒီမှာကျွန်တော် file ကို save လိုက်ပြီး save လိုက်ပြီးသွားတဲ့အခါမှာဒီ URL ကိုကျွန်တော် refresh လုပ်လိုက်ပြီးဆိုတော့ねဘယ်ရောက်အောင်လဲဆိုတော့เนาะဒီ isabel 3ဆိုတဲ့ဒီ file ဝင်เนาะ refresh လုပ်လိုက်ပြီးဆိုတော့ねဒီမှာနှစ်ခုရလာတယ် click here ဆိုတာတစ်ခု go to eg2 ဆိုတာတစ်ခုเนาะနည်းနည်းလေးသိသာအောင်ကျွန်တော်အလဲကြားမှာ br လေးတစ်ခုခံနိုင်မယ်အမှတ်သာကျွန်တော်တို့နည်းနည်းသိသာမယ်လေเนาะ save လုပ်လိုက်ပြီးပြီးရင်ဒီမှာ refresh လုပ်လိုက်ဒါဆိုဒီမှာ criteria ဆိုတဲ့ link ကတကူ go to isabel 2ဆိုတဲ့ link ကတကူเนาะကျွန်တော်တို့ဒီမှာ go to isabel 2ဆိုရင်ဒီပုံကြမယ်เนาะအဲ့လိုမဟုတ်ဘူး criteria ဆိုရင်ဒီဟာကြမယ်အဲ့လိုနီလာနဲ့ကျွန်တော်တို့က web page တစ်ခုတစ်ခုနဲ့ဂျာထဲမှာအဲ့လိုမျိုးချိန်ဆထားတာပေါ့နားလဲရလားရနိုင်မလားလို့လို့လေကို့မှာရေးရတဲ့เนาะ web page တွေကိုတစ်ခုချင်းစီအဲ့လိုလိုက်ချိန်ကြည့်ဒါပဲကုတ်နှစ်ခုနဲ့တော့ကျွန်တော်အဆုံးအပြန်ပြေးရမယ်เนาะကျွန်တော်ဟုတ်ရင်ကို့လိုမျိုးခုနကလည်း error တွေတက်လာမယ်ကြာနိုင်မလားအဲ့အဲ့ဒီထဲရလေဒါတွေကြာအင်းပြောလေဒီထဲကဘာဖြစ်လဲဘယ်ဟာယူอ่ะအဲ့ဒီဟာဘာကြီးလဲကျွန်တော်တို့ယူယူရှင်းရှင်းလေးပဲလေဒီမှာလေခုနကတိုင်ပဲလေဟုတ်ကျွန်တော်လက်ချက်ချင်တဲ့ကောင်ကိုဘာနဲ့ချိန်ရလဲ anchor tag နဲ့ချိန်ရတယ် a ဆိုရတဲ့နဲ့ချိန်ရတယ်နော် a ဆိုရအဖွဲ့ပိတ်နဲ့ကျွန်တော်ချိန်ရတယ်အဲ့တော့ a ဆိုရအဖွဲ့ပိတ်ကြတဲ့မှာဒီနေရာကြားထဲမှာကျွန်တော်ဘာထည့်ရလဲဆိုတော့နော်ကျွန်တော်တို့ချိန်ချင်တဲ့နေရာနော်ချိန်ချင်တဲ့criteria တို့ဘာလို့ညာတို့ကျွန်တော်မြင်ရမှာဗျာဥပမာအဖြစ်ဒီမှာဆိုရင်ကျွန်တော်တို့ဒီ lib ဒီမှာ find if you are safe ဆိုတဲ့ဟာလေး
ဲ့လိုမျိုးဟာတွေမရမယ်မရတဲ့ဟာကိုကျွန်တော်ဘယ်ထဲမှာသွားထည့်လဲဒီ a ဆိုတဲ့ထဲမှာသွားထည့်လဲ find it you are set အဲ့ဒါကျွန်တော်တို့ကအပေါ် position နဲ့တွဲချက်လို့ပဲအဲ့တော့ဒီ trying you are set ဆိုရယ်စာသားကိုနှိပ်ပြီဆိုတော့လည်း list စီကိုသွားမလဲအဲ့သွားမဲ့နေရာကိုကျွန်တော်ဘာနဲ့သွားရလဲဆိုတော့အဲဓာတ်ပုံမှာတော့ဆိုရင် src နဲ့ကျွန်တော်နှိပ်ထားရတာပေါ့ဒါပေမဲ့ဒီမှာကျတော့ဓာတ်ပုံမဟုတ်တော့ဘူးလေ list တွေဖြစ်သွားတဲ့အကြောင်းကို href ဆိုတဲ့နောက်မှာကျွန်တော်တို့ကလိုက်ပြီးတော့ရေးရတာပေါ့အဲ့ဒီပေးရဲ့တင်နေရအောင်လေအဲ့ဒီ web ပေးရဲ့တင်နေရအောင်လေအဲ့တော့ဒါပဲကုန်းတစ်ခုကြတာမှာကျွန်တော်ရေးရတာပေါ့ခုနအတိုင်းပဲလေဓာတ်ပုံအတိုင်းပဲလေဟုတ်ကြလာဓာတ်ပုံနဲ့ကြွားသွားတာတော့ကျွန်တော်တို့က img src နဲ့ထည့်မထည့်ရတော့ဘူး ahref နဲ့ဖြစ်သွားတာပေါ့ရမလားနားလည်ရလားအာဆရာအဲ့ကုတ်လေးဆန်နေပါဒီကုတ်လေးပုတ်ပြရအောင်မလားနားလည်ရလားနားလည်ရင်လွယ်လေးပဲလေကုတ်တော့ပုတ်ရမှာမလို့ရရလားဘယ်ဟာရှုပ်ထွေးဖြစ်နေလဲဘယ်ဟာဘယ်နေရာမှာဘယ်နေရာမှာရှုပ်ထွေးနေလဲအရှုပ်တွေးဖြစ်တယ်ဆရာဘယ်ရလဲဘယ်နေရာဘယ်နေရာပြပြဘယ်နေရာထဲထဲဒေတာလေးဒေတာထဲထဲဟာဟုတ်ပြီဟုတ်ပြီဟုတ်ပြီကျွန်တော်တို့ကအဲဟုတ်ပြီဒီ ahreft ရလားမရအောင်ဆရာဘာဖြစ်လို့မရလဲကျွန်တော်တို့ဒီမှာအလော့ချက်ရဲ့လော့ဟိုဟာမှတ်ထားရမယ်လေဒါပဲလေကျွန်တော်တို့က list တွေဘာတွေကိုကိုယ့်ရဲ့ website ပေါ်မှာသွားပြီးညွှန်းမယ်ဆိုဘာနဲ့ညွှန်းလဲအန်ကတ်တဲ့ညောင်းတယ်အန်ကတ်တဲ့အတူကကပါလေ a f page နော် a f page ဟုတ်ပြီကျွန်တော်တို့ဒီမှာ a f page နဲ့ကျွန်တော်တို့ညောင်းမယ်ကျွန်တော်မရှိဘူး a f page ရှိမယ်အဲ့တော့အဲ့ a f page ကြားထဲမှာစာသားတစ်ခုကျွန်တော်ထည့်ပေးမယ်အဲ့ဒီစာသားဒီဘာတွေ့လဲကျွန်တော်တို့ဒီမှာ web page တစ်ခုလိမ့်လာတယ်နော် web page website တစ်ခုစီကျွန်တော်တွားလိုက်ရတွားလိုက်တဲ့ခါမှာဒီမှာ try age your self ဆိုတဲ့ဒီခလုတ်လေးပုံမှာတစ်ချက်နှိပ်လိုက်ပြီဆိုဘယ်ရောက်သွားလဲနောက်ထပ် web seminar တစ်ခုစီကိုရောက်သွားတယ်မဟုတ်လားကျွန်တော်ဒီလိုမျိုးပဲเนาะဒီမှာ introduction ဆိုရယ်ပေါ်တစ်ချက်ထပ်လိုက်ပဲရောက်ပါလားနောက်ထပ် web seminar ခုစီရောက်ပါတယ်နောက်ကျွန်တော် previous တို့เนาะ pre nash တို့တပည့်အဲ့လိုဟာတွေကျွန်တော်နေလဲခါကျရင်နောက်ထပ် seminar တစ်ခုစီကိုရောက်ပါတယ်အဲ့တော့အဲ့လိုမျိုးကျွန်တော်တို့နောက်ထပ် seminar တစ်ခုစီကိုရောက်ဖို့အတွက်เนาะကျွန်တော်တို့ဘာလို့ရောက်ရလဲဆိုတော့စာသားတစ်ခုခုပုံမှာ back clip ပေးရတယ်အဲ့တော့အဲ့လို clip ပေးဖို့အတွက်ပေါ်လာဖို့အတွက်เนาะအဲ့လို clip လို့ရအောင်ပေါ်လာဖို့အတွက်လုပ်တဲ့စာသားကဘယ်ထဲမှာရေးရလဲဆိုတော့ဒီမှာ anchor tag affix နဲ့အပိတ်နဲ့ကြားထဲမှာကျွန်တော်ထပ်ပြီးတော့ရေးရတယ်ဥပမာအဖြစ် click here ဒီနေရာကို click ပါဆိုတဲ့ဟာမျိုးပေါ့အဲ့တော့ဒီ click here ဆိုတဲ့စာသားနဲ့ကျွန်တော်ထပ်ရေးမှာသာเนาะဒီနေရာမှာ click here ဆိုတဲ့စာသားတစ်ခုပေါ်ပြီးတော့အဲ့အောက်မှာကျွန်တော် underline တားထားမှာပေါ့အဲ့တော့ကျွန်တော်တို့ကဒီ click here ဆိုတဲ့စာသားပုံမှာเนาะသွားပြီး click လိုက်ပြီးဆိုတော့ねဘယ်နေရာကိုသွားရမလဲအဲ့ location ကိုကျွန်တော်ဘယ်နောက်မှာရေးရလဲဆိုတော့ဒီ a ရဲ့နောက်မှာ href ဆိုတဲ့အဲ့အနောက်မှာပါ equal ခံပြီးတော့ကျွန်တော်ဒီ double quote တစ်ခုခြားထဲမှာထည့်ရတယ် href ဆိုတဲ့နေရာလေးပေါ့နော်ဓာတ်ပုံတော့ဆိုရင် src ပေါ့အဲ့တော့ဒီ href ရဲ့အနောက်မှာเนาะကျွန်တော်တို့ double quote တစ်ခုခြားထဲမှာထည့်ရေးမဲ့ရေးတဲ့အရာဒီတခြား website ကเนาะတခြား website လိပ်စာတွေဖြစ်ကောင်းဖြစ်ရင်ဖြစ်နိုင်တယ်ဒါမှမဟုတ်ကိုယ့်ရဲ့เนาะ web seminar ထဲကကိုယ့်ရဲ့ web page တွေထဲကလည်းဖြစ်ရင်ဖြစ်နိုင်တယ်ကိုယ့်ရဲ့ web page တွေထဲကဖြစ်နိုင်တယ်ဆိုတဲ့နေရာမှာကျွန်တော်ဘာရှိလဲဆိုကိုယ့်ရဲ့ web page ကဒီမှာကျွန်တော်တို့ html ဆိုတဲ့ folder ထဲမှာခုနကเนาะဖန်တီးတိဆောက်ထားတဲ့ web page တွေအများကြီးရှိတယ်ကျွန်တော်တို့ testing နေတဲ့ပေါ့နော်isaba အနေနဲ့ကျွန်တော်တို့ testing လုပ်ထားတဲ့ website ကြီးနာမည်ပေးထားတဲ့ isaba 1တို့ isaba 2တို့ isaba 3တို့ဆက်လိုက်ပြီးအဲ့လိုမျိုးနာမည်တွေပေးထားတဲ့ web page တွေအများကြီးရှိတယ်အဲ့တော့အဲ့ဒီ web page တွေထဲမှာကျွန်တော်တို့ကဒီ web page isaba 1ဆိုတဲ့ web page ကိုကျွန်တော်လိုက်ချိတ်ချင်နေဆိုဘာလို့ရလဲဆိုတော့ဒီပုံမှာ backlink နဲ့ property နဲ့တွားပြီးရင်ဒီမှာ location เนาะဒါကနေရာဒီ web page ဒီ web seminar ရှိတဲ့နေရာကဒီအောက်မှာအဲ့တော့အဲ့ဒီနေရာကိုကျွန်တော်တို့ယူလိုက်မယ်เนาะပထမဆုံးအနေနဲ့အဲ့ဒီနေရာကိုယူလိုက်မယ်နေရာရောက်ပြီးွားဆိုရင်ကျွန်တော်ကဒီ file ဒီ location နဲ့ဒါက location တိတက်ပဲရှိသေးတယ်အဲ့ဒီ file ရဲ့ number ကပါလဲ isaba 1အဲ့တော့အဲ့ isaba 1ဆိုတဲ့ number ကိုဘယ်မှာသွားထည့်ရလဲဆိုတော့ဒီမှာသွားပြီးတော့ထည့်ရတယ်အဲ့တော့ isaba 1နဲ့ကျွန်တော်တို့ဒီနောက်မှာရှိတဲ့ဟာတစ်ခုနဲ့ကြားတယ်ဆက်နေတယ်ဆက်နေတယ်ကျွန်တော်တို့တစ်ဆက်တည်းမဖြစ်ွားဟောကျွန်တော်ဒါနဲ့နော် present နဲ့ပြန်ခံပေးလိုက်ရတယ်နောက်တစ်မျိုးကပါလဲဆိုတော့ဒီ isaba 1ဆိုတဲ့ user ကပါလဲ html file ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကနော်ဒီ user ဒီ ht အမှဖြစ်တဲ့အတွက်ကြောင့်မလို့အနောက်မှာဗာထက်ပေးရလဲဆိုတော့နော် .html လို့ကျွန်တော်ယူပေးလိုက်ရတယ်အဲ့တော့ဒီကြောင်လို့ဟိုမှာကျွန်တော်ဗာလုပ်လဲဆိုတော့ဒီမြေတောင်ဖိပိတ်နော်ဒီဂျာတဲ့ကိုကျွန်တော်ဗာသွားထက်လိုက်ရောဗာပြီးတော့ထက်လိုက်တာအဲ့ဒါအဲ့မှာအဲ့ဒီမှာပါကျွန်တော်တို့ကဒါကိုကျွန်တော် save နဲ့ကျွန်တော် save လိုက်တယ်အဲ့ဒီဟာမှာကြာတာသဘောပေါက်ပြီလားဒီမှာကျွန်တော်တို့ isaba 3ကိုကျွန်တော်တို့နှိပ် click လိုက်ပြီဆိုတာဒီမှာဗာရလဲ click here ဆိုတဲ့စာကြောင်ရောက်လာတယ်အဲ့ click here ဘယ်မှာရေးရတဲ့စာကြောင်လဲ
ဒီမှာ a တက် a print နဲ့ a print နဲ့ကြားထဲမှာရေးရတယ်စာသားဒီနေရာမှာကျွန်တော်တို့ကနော် clip me လို့ကျွန်တော်ရေးရဆိုရင်ဒီနေရာမှာ clip me ဖြစ်သွားမှာပေါ့ငောက်ကို clip bar ဆိုတဲ့စာသားဖြစ်သွားမှာပေါ့ဒီမှာ clip here မဟုတ်ဘဲနဲ့ clip me ဆိုရင်သူလဲဘာဖြစ်သွားမလဲဒီမှာ clip me ဆိုပြီးဖြစ်သွားမှာအဲ့ပုံမှာသွားပြီးတော့ကျွန်တော်တို့တစ်ချက်သွားထွက်လိုက်ပြီဆိုတော့ဘာဖြစ်လဲ is about 10ကိုတန်းပြီးတော့လေ့လိုက်ချိန်ပြီးသားဖြစ်သွားတာပေါ့တန်းပြောင်းသွားတာပေါ့ is about 1ဆိုတဲ့ web page ကိုကြပြီလားဟုတ်ပြီနော်ဟုတ်ပြီနော်အဲ့ဆိုရင်ကျွန်တော်တို့ဒီနေ့ဒီမှာပဲနားလိုက်မယ်နော်ဟုတ်ဆရာအဲ့ဒါဒီမျိုးလောက်အောင်မလားအင်းလုတ်လိုက်လေလုတ်ပြီးပါရင်ကျွန်တော်ပက်လက်ပေါ်တင်ထားလိုက်လေဟုတ်ပြီနော်ထွက်နေဦးဟုတ်လားလေအခုဒီမထွက်ဘူးမထွက်ဘူးမိသားရှိရင်မိလေးအောင Yabi, yeah, we call. Piwai. Piwai, Yabi, la. Enjoy, Yabi, la. Piwai. Let me loan it on, Madame. Okay, okay. Click, click. Click me. Bye, Mama, and pull it. Okay, okay, Yale, bye, Mama, pull it, Yale.ဘယ်လိုဖြစ်တာလဲအဆင်ပြေရလား ဆွလမေရောရရလားအဲ့ဒါဘယ်လို save ထားမှာလဲဘယ်လို save ကျင်တာလဲညီမဘယ်လို save ကျင်တယ်ပြောပါဦးညီမပြောမှာကျွန်တော်ခံမှုပါစေးလိုက်ပါတော့တော့ HTML တက်ခွင့်ရရပါဆရာโอเคโอเค second share ဘယ်လိုဒီမှာပြောမှာကျွန်တော်လဲဟုတ်ဟုတ်ခရမ်းမှာအေးဒီယာအေးလေဒီယာတော့ဝင်စေးလိုက်ပါစေးတာဘယ်ထဲမှာစေးတာလဲအဲ့တော့ file ထဲမှာ save ရပြီလေ save ပြီးပါလေစေးတော့နာမည်ဘယ်လိုနာမည်နဲ့စေးတော့ဟုတ်ဆောင်သူကြောင့် click.html click click အဲ့လိုခုခုပေါ့ကိုယ်နာမည်စေးတယ်အဲ့လိုသိသွားတယ်နော်။ပြမပြရပြီ။အဝင်သားမှာအောက်မှာလေပွင့်နေတယ်လေ။ဟုတ်ပြီ။ခရစီယာဘာလဲ။ရပြီ။ရပါပြီလေ။ပြီးတော့ရလား။အဲ့လေးပြီးပါလေဒီမှာလေပေါ်သွားပြီဒီမှာလေမြည်ရလား။ဒီမှာလေဒီရောက်မှာပေါ်သွားပြီလေမြည်လား။အမှသွားပြီးတော့ click ကြည့်ပေါ့။တကယ်ကြီးချာရပြီပို့ပြ။ရပြီလေ။T twinet yeah T twinet was too sad T twinet app မှာသွား click လိုက်လေဒါစီဟိုဘက်ရောက်သွားပြီဟိုဘက် web page ကြီးရောက်သွားပြီပေါ့ဟုတ်ဆရာပို့ထားလိုက်တယ် okay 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 ဒါဆရာဟာလေးပြန်ကူတာရောက်အဲ့ဒီနော်အစင်ကျွန်တော်တို့ဒီနေ့ဒီမှာဟုတ်ကျေးဇူးပါဆရာ